ကျေးဇူးတော်ရှင်အေကမဟာပဏိတမုဂုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်ခုနှစ်ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအစိတ်ယောသည့်ရေမတောင်းမိကြစေရန်တရားတော်ယန္တိမေရာကိုမှတ်ထားဖို့ရည်ကြီးတယ်ဒဂရမတွေဝင်မေးတယ်လို့ပဲမှတ်ထားရဒီကနာကိုယ်ထဲမှာဗာရင်များရှိနေတယ်လေလို့မေးဖို့လိုလာဒီကနာကိုယ်ကြီးထဲမှာဘုရားသခင်ကိုရမကြီးကအတွင်းများအတွင်းမှာရှိတဲ့အကြောင်းတွေသုံးသပ်ကြစမ်းပါကွာသုံးသပ်လို့ရှိရင်မင်းတို့နိဗ္ဗာန်မဲ့ဖို့ရောက်ချင်းအကြောင်းဟာတွေ့ပါလိမ့်မယ်တဲ့မင်းတို့အတွင်းကိုမသုံးသပ်တဲ့အတွက်နိဗ္ဗာန်ရောက်ချင်းမတွေ့ပဲဖြစ်နေတာဒါဖြင့်ဓမ္မတို့ခန္ဓာကိုယ်အတွင်းကိုသုံးသပ်လို့ရှိရင်နိဗ္ဗာန်ရောက်ကြောင်းဟာတွေ့မှာပေါ့ဟုတ်ပါဘူးခန္ဓာကိုယ်အတွင်းကိုမသုံးသပ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ခန္ဓာကိုယ်အတွင်းမှာအကြောင်းတရားတွေရှိအဲ့ဒီအကြောင်းတရားတွေကိုမသုံးသပ်တော့ပါဘူးလို့ဆိုလို့ရှိရင်ဖြင့်ဒုက္ခခတ်သိငြင်းချင်းအကြောင်းဖြစ်တဲ့မဲ့ခင်နဲ့ခန္ဓာကိုယ်ရဲ့ပေါ်လာမှာမဟုတ်ဘူးဟုတ်ပါဘူးမဲ့ခင်နဲ့တတ်ရမယ်တရားကိုလည်းတတ်เสียတရားရဲ့လို့သိမှာမဟုတ်ဘူးဒီကဲ့သို့သောချွင်းချက်တွေအများကြီးလာเสียရှိလို့ဘုရားသခင်ကိုရမေကြီးကမင်းတို့ခန္ဓာကိုယ်အတွက်မှာကွာအကြောင်းတရားတွေရှိတယ်အဲ့ဒီအကြောင်းတရားတွေများသုံးသပ်ကြပါဆိုပြီးခါလာဘုရားသခင်ကိုရမေကြီးကအမိန့်ထားသည်ဒါဖြင့်ဒီခန္ဓာကိုယ်ထဲမှာသုံးသပ်တဲ့အခါကျလို့ရှိရင်လေဥပါရုခမောင်တို့ရောင်းပြန်သုံးသပ်ရတယ်နော်ရောင်းပြန်သုံးသပ်တယ်ဆိုတော့ဘာဖြစ်လဲတော့ဆိုတော့အကျိုးကနေပြီးဒီခါလာအကြောင်းရှာလိုက်လို့ရှိရင်ဖြင့်တဲ့ပฏิလောမရှာလိုက်ရင်တွေ့ပါတယ်အဲ့ဒါຫນွယ်တပင်ကိုဖျားကနေမှပြီးရှာလိုက်မယ်ဆိုရင်ဥပါရဥက္ကမောင်တို့အမြင့်တော့တွေ့မှာပဲအဲ့ဒါဖျားမှမတွေ့လို့ရှိရင်ဖြင့်အမြင့်ကသူသွားခြင်းဟာပေါက်ခြင်းဟာပေါက်လာမယ်ဆိုလို့ရှိရင်ဖြင့်ဘယ်နည်းနဲ့မှဒကာဓမ္မတွေရှာလို့တွေ့เสียအကြောင်းမမြင်ဘူးမြင်ပါဘူးဒါကြောင့်ဘုရားသခင်ကိုရမကြီးကမင်းတို့ခန္ဓာကိုယ်ထဲမှာကွာအကြောင်းတွေသုံးသပ်ကြစမ်းပါလို့ဆိုတော့ဒကာဓမ္မတို့ဘုန်းကြီးတို့လည်းဒီကနေ့သုံးသပ်ရလို့ရှင်းဖြင့်မူလဖြစ်တဲ့အကြောင်းနောက်ဆုံးတွေ့ဆိုရင်တွေ့မှာတွေ့ရင်ဒီအကြောင်းကိုဘယ်မင်းကလာတာပဲမင်းကမကောင်းတာပဲမင်းဖြတ်မယ်ဆိုလို့ရှင်းဖြင့်မကောင်းကျိုးတွေဟူတွေ့ရဘယ်လိုပဲအကန့်အကန့်ရွက်လက်တွေဖြာနေစေကံမူလအကြောင်းဖြစ်တဲ့အမြစ်ကိုဖြတ်လိုက်လို့ရှင်းဖြစ်မပြတ်เสียမရှိပါဘူးဆိုတာသေချာမှတ်ကြပါဘာလဲပါသဘောပါပြီနော်ပါပါအဲ့ဒါဖြင့်ဒကာဓမ္မတွေခန္ဓာကိုယ်ထဲမှာအူနာသေးဆိုတာတော့ဖြင့်ဩအူလာပြီအူလာပြီဆိုတာကိုယ်တိုင်းလည်းပြောကြတနေ့အခြားဝေဒနာများလာပြီဆိုတာလည်းကိုယ်တိုင်းလည်းပြောကြတနေ့အခြားသင်္ကြန်ငယ်ဆုံးထိုးပါဘောဆိုတာလည်းကိုယ်တိုင်းလည်းပြောကြပြောကြပြီပြောမှတ်ကြပါဘုနာသေးရှိပြီးဒီကလာနေတယ်ဒီဘုနာသေးဒီကလည်းရှင်တရားတော်မလို့ဘယ်ရလာကြုံဆိုတဲ့အကြောင်းကိုခင်ဗျားတို့မတွေးလို့ရှင်းဖြင့်မိတ်ခံနေုံပဲရှိမှာပါဟုတ်ပါဘူးနောက်တစ်ခါတွေးလဲမိတ်ခံုံပဲဟုတ်ပါဘူးဘာလို့တော့ဆိုတော့သူအကြောင်းကိုမတွေးတော့အကြောင်းမဖြတ်တာမဖြတ်တတ်လို့ရှင်းပြခဏခဏတွေးတွေးတိုင်းတွေးတိုင်းခေါင်းစင်ခံုံပဲဆိုတဲ့အိဗယ်မရောက်ဘူးလားရောက်ပါဘူးဒါကြောင့်အားလုံးကဓမ္မတွေဒီခန္ဓာကိုယ်ကြီးထဲမှာဘုနာသေးဆိုတဲ့တရားတွေဟာအပြည့်နဲ့ရှိနေတယ်နော်မှန်ပါသုံးသပ်ပါတဲ့ပြန်ပြီးဒီကလာသုံးသပ်ကြစမ်းပါလို့ဘုရားကသမထနာသုတ်ဆိုပြီးဒီကလာအကြောင်းသုံးသပ်စမ်းပါသူဘယ်ကလာတုံးဆိုတဲ့ဥစ္စာလက်တယ်အကြောင်းရှာစမ်းပါကွာဆိုတော့ဘုရားသခင်ကရမေကြီးကမင်းတို့ရှာလို့မတွေ့ဘူးငါပဲရှာပေးရမယ်ဆိုပြီးရှာတော့ဥပရိနိဒာနာလို့စာလို့ဆိုတယ်မြန်မာလိုပြန်လိုက်တော့ခန္ဓာ၅ပါးဖြစ်လို့အိုနာတိရှိတာမှန်ပါဘာကြောင့်ဒါဖြင့်ဥနာသေးဘက်ကလာတော့ဥနာသေးခန္ဓာ၅ပါးလားဟုတ်တယ်ဒကာဓမ္မတို့ဥရဏရသေရတဲ့တရားခန္ဓာ၅ပါးတွေကထွက်လာတာနော်ဘယ်လိုပဲပိဋိတိသိကြီးဆန္ဒတုတ်ရှိတာအကုန်ဝိုင်းပြီးဥက္ကမမကြီးရွတ်ထားပြန်နေတိုင်းရွတ်မှန်ပါဘူးဥရလည်းမရဘူးမရပါဘူးနာတော့မရပါဘူးသေတော့မရပါဘူးဟာဘယ်နဲ့ကြောင့်အန္တရာယ်ကင်းအောင်လို့တပည့်တော်နေတိုင်းဝိုင်းထားတာဘယ်နဲ့ကြောင့်အတွင်းအန္တရာယ်တွေရောက်နေပါလိမ့်မလို့လို့မဲတဲ့ခါကျတော့မှကိုရထားတဲ့ခန္ဓာတွေကပေါ်ပေါက်တယ်မှန်ပါရှင်းညာဘယ်ထဲကပေါ်ပေါက်ကိုရထားတဲ့ခန္ဓာတွေကပေါ်ပေါက်ဒါဖြင့်ပိတ်မတက်နိုင်ဘူးမတက်နိုင်ဘူး
ဘယိတ်မတတ်နိုင်ဘူးဒကာရမတို့ဘယိတ်မတတ်နိုင်ဘူးပြိကအန္တရာယ်ကင်းဖို့ဘေးရှင်းဖို့ဆိုတော့ပြင်ပအန္တရာယ်သာသူကင်းအောင်လုပ်နိုင်တယ်အတွင်းအန္တရာယ်သူ့ဟာသူပေါက်ပွားလာတော့မတတ်နိုင်တော့ဘူးဘယိတ်ဘုရားစသံဘုရားကစသံဘုရားဘာနဲ့ပြိနိဗ္ဗာန်စံဝန်းတော်လားလို့ပြိနိဗ္ဗာန်စံဆိုတော့ဘုရားဝန်းလျှောတယ်ဆိုတော့ကာလဝန်းဆိုတဲ့သဘောမျိုးယခုခါတော့ပြောချင်ပါဘူးဗျာမှန်ပါဗျာအန္တရာယ်ကင်းရင်ပြန်ပါဗျာဘေကနဲ့ဒီကိုယ်တော်ကြီးပိတ်ကိုယ်တော်ကြီးဘေကနေဝန်းလျှောပြီးကြလားပြိဋိဘံဆံရပါလိမ့်မလဲမဲတော့မှခန္ဓာတွေကပေါက်ပွားလာတာကိုမှန်ပါဗျာရှင်းကြမလားမှန်ပါဗျာဘေကလာကြခန္ဓာကပေါက်ပွားလာအဲဒါကြောင့်ခင်ဗျားတို့ကအရေးရှိဉာဏ်ရဏတုတ်တော့ဘယိတ်ရကြဟဲဘာကြဟဲနဲ့ဆိုတာဟုတ်တယ်တဲ့ပြင်ပဘေးရံတာတားနိုင်တယ်အတွင်းကပါလာတယ်ထူတော်မြေဘေးရံတော့မတတ်နိုင်ဘူးမှန်ပါဗျာထူတော်မြေဘေးရံဆိုတာခန္ဓာရပါလို့ဤဆိုတော့ဝေယနာတရားပါလိဆိုတဲ့တခါတည်းဒုက္ခသစ္စာကြီးကတွဲလိုက်ပြုံလိုက်ပါမလားပါလားပါလားသဘောပါဟုတ်ဒါဖြင့်ဥက္ကမောင်ပိဋကဘယ်နဲ့ဆုံးမတတ်နိုင်ဘူးဟမ်ပိဋကမတတ်နိုင်ဘူးတခါတည်းပိဋကကိုယ်တော်ကြီးကိုဝန်းလျှောတယ်သဘောကျဘယ်လိုဝန်းလျှောပါလိပိဋကကိုယ်တော်ကြီးကိုဝန်းလျှောတယ်တဲ့တကုတ်ကိုယ်တော်ကြီးတွေကိုခိုးသားရိုက်ခံရတယ်ဟမ်ပညာဧရရတဲ့ကိုရောကြီးကိုဝင်းနေကသွေးတွေပါလို့သွေးရံပြီးပြိဋိဘံဆံရမှန်ပါရှင်သာရိပုတ္တရာရှင်မောကလန်တို့များဟမ်မှန်ပါခဲ့ရပြန်တရားဓမ္မတို့အဲ့ဒါသိကြပါပြီတဲ့ဒုက္ခသစ္စာမှုပိဋိဏ္ဍသဘောနဲ့နှိမ့်ဆက်လိုက်တော့ကိုဒုက္ခသာပိဋိဏ္ဍသောဆိုတဲ့အတိုင်းတခါတည်းနှိမ့်ဆက်လိုက်တာစဉ္ညာငါးတရားဆောင်နေတယ်ဆိုတဲ့ကိုရောကြီးတွေလည်းပြုတ်ရှာတာပဲမှန်ပါဒါဖြင့်တရားဓမ္မတို့ဒီကန္တာကြီးတွေကားလို့ရှင်ဒုက္ခသစ္စာသမာနှိမ့်ဆက်တတ်တဲ့သဘောကြီးဟာသူတည်းတော်တော်ကြီးပါပြီးသားဖြစ်နေတော့ဒကာဓမ္မတို့ဥနာသေးတွေကားလို့ရှင်ဘယ်ကလာတယ်ဆိုတော့ပေါ်ရောပေါ်ပါပါဘယ်ကလာလဲအလားပါပါဟောဒါဖြင့်ယနေ့ကစပြီးဘုန်းကြီးတို့ဒကာဓမ္မတွေမှတ်စမ်းမှာဘယ်ခန္ဓာမှမဖြစ်ရှင်နဲ့နော်ပါပါဘယ်လိုသတိပေးပါလဲဘယ်ခန္ဓာမှမဖြစ်ရှင်ဘယ်ခန္ဓာမှခင်ဗျားတို့ကကံကောင်းကြောင်းသိရင်မဖြစ်ရှင်မှာနဲ့ဖြစ်ခြင်းရင်တဏှာကသာမှာဟုတ်ပါဘူး။ခန္ဓာရကျင်တာဘယ်သူပါလဲ။တဏှာပါဗျာ။ဘုကမောင်ရေဘခန္ဓာမျက်ကြီးကြည်ကြည်ဖြစ်ခြင်းသေးတော့။ဖြစ်ခြင်းကြောင့်ဖြစ်ပါဘူး။ဖြစ်ခြင်းကြောင့်မရှိပါဥပါရဏီကိုဖြစ်ခြင်းသေးလား။ဖြစ်ခြင်းမခေဘယတော်ဝန်းလျှောပြိဋိဘံဆံရပါတယ်ဆိုတော့သွားရပေါ့ဗျာ။ဟင်ဟုတ်ပါဘူး။ဒါကြတဲ့ဓမ္မတို့ခန္ဓာကပေါက်ပွားလာတာကြတော့ခொနေကပြိမတားနိုင်ဘူးဆိုတော့လေပေါ်သွား။ပေါ်ပါဘူးဗျာ။ဒုက္ခသစ္စာကိုပိဋကဒုက္ခသစ္စာဖြစ်အောင်မလုပ်နိုင်ပဲဘူး။မှန်ပါပါဗျာ။လုပ်နိုင်မလား။လုပ်နိုင်ပါဗျာ။ဒုက္ခသစ္စာကိုဒုက္ခသစ္စာဖြစ်အောင်အမှန်တကယ်လုပ်နိုင်တာကတော့ဖြင့်ဒကာဓမ္မတို့မဲ့ကင်ပဲတတ်နိုင်တယ်။မှန်ပါပါဗျာ။ကျန်တဲ့အခါကျတော့ဒုက္ခဒုက္ခဖြစ်အောင်တော့ဘယ်နည်းနဲ့မှမတတ်နိုင်ဘူး။မှန်ပါပါ။မဲ့ကင်တစ်ခုပဲဒုက္ခကိုပထမဒုက္ခဖြစ်အောင်ဒုက္ခချုပ်ငြိမ်းအောင်ဒုက္ခအာယုံပြုတ်နေအောင်သူပဲဘဝိတ္တပကိစ္စနဲ့ကြိုးစားရင် तू ပဲဒုက္ခပိုင်းခြားနေတယ် तू ပဲမျက်မှောက်ပြုနေတယ်ဆိုတော့မသေးကြဘူးလားသိပါပါဘုရားအဲဒါကြောင့်ခင်ဗျားတို့ तू ပဲအာကိုကြရတော့မယ်ဆိုတော့အတ္တဟိအတ္တနောနာသောဆိုတော့အတ္တဟိအတ္တဟိကမိမိအထုတ်တဲ့သရီဝံ၄ပါးတဘာဝအထုတ်တဲ့မဲ့ကင်ဒီသနဲ့အတ္တနောမိမိနာသောကိုယ်ပွေရာရှိကရာပူဇော်ရာစစ်သည်မဲ့ကင်မှာအာကိုကြပါဘုရားပေါ်ကြမလားဘာအာကိုကြမဲ့ကင်အာကိုကဲဒါဖြင့်ကိုကိုကိုအာကိုဆိုတာဒီခန္ဓာကြီးကအာမကိုနဲ့နော်ကဲနဲ့ဥနာသေးပဲကလားခန္ဓာ၅ပါးပါဒါဖြင့်ခန္ဓာ၅ပါးကအကြောင်းဥနာသေးကအကျိုးမှန်ပါခန္ဓာ၅ပါးကသမှုရိယသစ္စာဥနာသေးကဒုက္ခသစ္စာပါဗျာအဲဒါဖြင့်ဒီခန္ဓာ၅ပါးချုပ်ငြိမ်းအောင်ချုပ်ငြိမ်းရုပ်ငြိမ်းအောင်ကျင့်နိုင်တဲ့အကျင့်ကဘာပါလဲဒုက္ခသစ္စာပါကျင့်လို့ချုပ်ငြိမ်းသွားတာကဒုက္ခသစ္စာပါဗျာအဲ့ဒီလိုသိမှပဲဩဥနာသေးသတ်သိမှပါကလားဆိုတော့ပေါ်လာတော့တယ်ဒကာဓမ္မတို့နော်ဟုတ်ပါဘူး။ဒါရင်ဒီဥစ္စာ၃ရက်ရှိပါပြီဒကာဓမ္မတို့အလုတ်ဟောကြံတော့ဒီဥစ္စာဘုရားသမတ်တနာတုတ်ပြောလာရပါတယ်။ကဲခန္ဓာ၅ပါးဘယ်ကလာတုံးလို့ခက်လက်တယ်ရှားကြဘူး။ဘုလားလာပါဗျာ။တဏှာကလာဒီနည်းပြမရှိအောင်ပန်းနေပါပြီ။မှန်ပါပါဗျာ။မှန်ကြဘူးလား။မှန်ပါဗျာ။ဒကာဓမ္မတွေကြည့်စမ်းပါလား။တနေ့တော့လည်းမအားဘူးဗျာ။ဟာသူကမှဘာကမှသနာကလိုချင်မှုရှိနေတော့ဈေးထွက်တဲ့ပုဂ္ဂိုလ်ဈေးနဲ့လုံးပြီးနေမှာမှန်ပါဗျာဈေးရောက်တဲ့ပုဂ္ဂိုလ်လဲဈေးရောက်လို့ပြီးနေပြီဈေးရောက်တာမဟုတ်မေးနိုင်ဘူးအမျိုးမျိုးသက်တွေပါရင်တည်ထောင်လုပ်တဲ့ပုဂ္ဂိုလ်လဲတနေ့မှဆက်မရရဘူးဆိုတဲ့ဥစ္စာအဲဒေသနာခိုင်းချက်ကြောင့်ဒ
ဒဂရမတို့ပင်ပန်းပိတကလာနေတယ်ဆိုတာသဘောကျ။ကျပါဘူး။အေးဒါကြောင့်တဏှာဆိုတာအမှန်တရားကြောက်ရကောင်းတယ်နော်။ခိုင်းနိုင်တယ်ခိုင်းပြီးတော့မှ။နွားခိုင်းနိုင်တယ်ခိုင်းပြီးတော့မှ။ငသယုံရောင်းစားတဲ့နွားရှင်လောက်သိုးရတာတော့ဖြင့်ဥပါရုပအောင်လို့ရှိသေးရဲ့။မရှိပါဘူးခင်ဗျာ။ခိုင်းနိုင်တော့ခိုင်းခိုင်းမဖြစ်တဲ့ငသယုံပို့ဆိုတော့ဘယ်ဟာကောင်းသေး။မကောင်းပါဘူးခင်ဗျာ။ဒီမရတနာခင်ဗျားတို့ခိုင်းနိုင်တော့ခင်ဗျားတို့ကိုပြူသောဥသောမရွေးဘူး။မှန်ပါပါလား။ဘာဟဲ့လုတ်ခဲ့ကိုင်းဟဲ့နေဘူးမချောင်းမရမချောင်းသွားဟဲ့စီချုပ်ဝန်ချုပ်ခံပြီးလုတ်ဟတနေ့လုံးကထိုင်ပြီးဒီကံလာဈေးဝယ်မျောဟဒါကြဲခိုင်းနေလိုက်တဲ့ဖြစ်ချင်းသူကရခိုင်းနေတာပဲမှန်ပါပါလားခိုင်းလာမကခိုင်းတော့ဒီပုဂ္ဂိုလ်ဖြင့်ခြုံပိန်လင်းလျှောက်ဝေဒနာရင်းနှင်းမြောက်ပြီးဒီကံလာနေတာလည်းအထင်ရှားပဲသိကြပါဘူးအင်းခြုံပိန်လင်းလျှောက်တယ်လို့သူခိုင်းချက်ကြောင့်ပေါ့မှန်ပါပါလားသေတော့ပဲတွန့်ချိုက်တာလေသူကြောင့်ပဲဆိုတော့ခိုင်းနိုင်တယ်လားခိုင်းနသားရုံပို့တယ်နွားရှင်တဲ့သိုးသေးမှန်ပါပါလားဒီကမှမဆိုးဘူးလားဆိုးပါဘူးခိုင်းနေတော့ခိုင်းတော့လည်းပိန်ချောက်ပြီးယောဂဝင်နေတယ်အများကြီးရပါတယ်အဲရပြီးတဲ့ပြန်နောက်ဆုံးပိတ်ကြတာဒီနွားတပ်ပြီးကလာနသားရုံရောင်းလိုက်ပြန်တယ်ဆိုသလိုဒီမှာလည်းအပယ်လေးပါပို့လိုက်ပြန်တယ်ခိုင်းနိုင်သေးတယ်ခိုင်းသေးတယ်ပြီးတော့လည်းအပယ်ပို့လိုက်သေးတယ်ဆိုတော့ဩအပယ်ခန္ဓာပေါ်အောင်လုတ်ပြန်ပါဘောလားဦးနာသေးထဲမှာအပယ်ခန္ဓာတောင်မှကျေစွပြန်ပါဘောလားဆိုတော့အကောင်းတစ်ခုမှမပါပါဘူးမပါပါဘူးပါကြသေးရဲ့မပါပါဘူးအဲ့ဒါညာနဲ့စဉ်းစားတော့မှဩလုံးဝပေါင်းမကောင်းတာဘယ်သူပါလိမ့်မလို့မပါပါဘူးရှင်းပြီနော်ဒီကောင်လုံးဝပေါင်းမကောင်းတာတနာပါပါဘူးလုံးဝပေါင်းမကောင်းတာတနာပဲဆိုတော့ဥစ္စာသေးချာချာမှတ်ကြပါပြစ္ဆုတ်ပါမှာအမျိုးမျိုးဆင်းရဲပေးလေသမီးလေတနာကမပါပါဘူးတန်တရားဆင်းရဲပေးလေနဲ့ရလေတနာပါဘုရားဩဒါကြောင့်ဖြစ်ပြင်တရားတွေဆိုးတဲ့ဆိုတဲ့ဥစ္စာကိုဘုရားကသူလောက်တော့မဆိုးဘူးကွာသူတလုံးသမှုတရားသစ္စာဖွင့်မကွတပ်ပြင်းတဲ့ညာနဲ့ကြည့်လိုက်ဆိုသူအဆိုးဆုံးမဟုတ်သူ့ကိုသမှုတရားဆိုတဲ့နာမည်ပေးလိုက်မှန်ပါပါဘုရားသူပြလို့ရှိရင်ထောင်ငါးရာကိလေသာဂွင်းလုံးကျွတ်ပြတ်ပါတယ်မှန်ပါပါဒါဖြင့်သူတလုံးနိုင်ကုန်နိုင်မှာပါဗျာမှန်ပါပါဘုရားပေါ်ကြပေါ်ပါဘုရားကောင်းပြီဒါဖြင့်ခန္ဓာငါးပါးပဲကလာတော့တနာပါဘုရားတဏှာဘာသစ္စာသမုဒ္ဒရာဒီပေါ်လာတဲ့ခန္ဓာငါးပါးကဒုက္ခပါပဲ။အင်းတဏှာချုပ်အောင်လုံနိုင်တဲ့ဉာဏ်ကဒုက္ခပါပဲ။အဲချုပ်သွားလိုက်တဲ့အခါသမုဒ္ဒရာဒုက္ခပါပဲ။ဒီလိုသစ္စာကိုခင်ဗျားတို့ဒီလိုတိပြီးဒီကလာသွားမှသာလျှင်ဩသူချုပ်အောင်မလုံနိုင်တဲ့လူချင်းဒုက္ခလက်ဆော့တတ်เสียအကြောင်းမမြင်ဘူးဆိုတာသေချာပေါ်သွား။ဟုတ်ပါပါဘုရား။ဒီမှာပေါ်ပြီဗျ။ပေါ်ပါပါဗျာ။ပေါ်ပြီနော်။ဟုတ်ပါပါဗျာ။ဒါရင်ဒါဖြင့်ဒကာရမတို့ဒါက၃ရက်ရှိလို့တော်တော်လေးသစ္စာလေးဖွဲ့ရပါပြီ။ဆိုးကြောင်ဝိရတိပါပြီ။ဘယ်လိုလုပ်ရမလဲ။ဘယ်လိုကဲရမလဲ။ဆိုးတဲ့ဥစ္စာကရင်းကြကြပြီးအောင်ရှေ့သွားကြအောင်။ဒိဋ္ဌနာပဲကလာပါလိမ့်မယ်။ဟုတ်ပါပါဗျာ။အဲခင်ရမင်းရဆိုတာဘ누구ပါလိမ့်မယ်။ဟုတ်ပါပါဗျာ။အေးအာနာစံပါကလာနော်။ကဲဒါဖြင့်ဒကာရမတို့အဲနောက်ဆုံးတွေ့လိုက်တဲ့အခါကျတော့ခင်ယမယအာရဏကသမှုရိယသစ္စာမှန်ပါပါဘောကြရနော်တဏှာကဒုက္ခသစ္စာမှန်ပါပါအကြောင်းကျိုးဆက်ပြန်တာမှန်ပါခင်ယမယအာရဏတွေကသမှုရိယသစ္စာတဏှာကဒုက္ခသစ္စာအေးခင်ယမယတွေများချုပ်သွားမယ်ဆိုရင်ဖြင့်ညောရတယ်ချုပ်အောင်ကျင့်တယ်ကျင့်ဒါဖြင့်ဝိပဿနာလုပ်ဆိုတာဥစ္စာဒီဘက်ကခင်ယမယကိုဝိပဿနာလုပ်ကြမှန်ပါပါဒါကြောင့်ခန္ဓာ၅ပါးအာနာစံပါးသတ်စိတ်ပါးဒါဝိပဿနာရှုကြလို့ဆိုတဲ့ဥစ္စာဥပမာလို့ကောင်းကောင်းသဘောကျပါမှန်ပါပါဘုရားခင်ယမင်ယကိုဖြတ်ချင်မှန်ပါပါဘုရားခင်ယမင်ယဖြတ်ကြိုက်တော့ခင်ဒမင်ဒဆိုတဲ့တဏှာသေးသွားမှန်ပါခင်ယမင်ယဖြတ်လိုက်တော့ခင်ယမင်ယဖြတ်ပြီးတော့အဲခင်ဒမင်ဒဆိုတဲ့တဏှာကဘာဖြစ်သွားပြီးသွားပါအဲဒါကြောင့်ဒကာရမတို့ခင်ယမင်ယကိုကျွတ်တို့ခမည်းတို့ဒီဝိပဿနာရှုမှနေရာကြမယ်မှန်ပါဘောင်ပေါ်လားဘောင်ရှုကြခင်ယမင်းယဥပဒနာခင်ယမင်းယဥပဒနာရှုတော့တဏှာနင်သွားတော့ဆိုရဆိုဖို့လေသေးလားမှန်ပါဘူးခိုင်းဒကာဓမ္မတို့ဥပဒနာရှုတဲ့အကြောင်းသမတနာတို့ဏိဒန္နဘကတန်ရုပ်ပါဠိတော်ခုလို့တွေးလိုက်တော့မှာဩဝိပဒနာဘယ်ကစားမှာပါလိမ့်မလို့ဆိုတဲ့ဥစ္စာတခါတော့ပေါ်လို့ပေါ်လားမှန်ပါဘူးအော်ခင်ယမင်းယာရှုအောင်ပါပါလားမှန်ပါဗျာဒကာရမတို့ဘယ်လိုများပေါ်လားခင်ယမင်းယာရှုပါပါလားညကြိုက်တယ်ဥပမာအကြောင်းကျိုးတွေနောက်ပြန်ဆုတ်ပြီးဘုရားသခင်ကိုရမကြီးဟောလိုက်ဘယ်နဲ့ကြောင့်ဒီခန္ဓာမှာဒီအာရဏတွေဥပဒနာရှုရပါလိမ့်မလို့ဆိုတော့မှခင်ဗျားတို့ယနေ့တော့
သေချာသိတယ်။ဩခင်ရမင်းရပစ္စည်းဖြစ်တော့ခင်ရမင်းနဲ့တဏှာလာမှာဆိုလို့ရှုခိုင်းတာဘူး။မှန်ပါဘူး။ပေါ်ကြလား။ပေါ်ပါဘူးဗျာ။အတော်နေရာကြပြီခင်ဗျားဆိုရင်အတော်နေရာကြပြီ။ခင်ဗျားတို့ဥပဒနာရှုဆိုလို့ရှုပင်နေရာညာတယ်အကြောင်းကျိုးကဣမျှလားဘုရားဟောတော်မူသလိုမလဲတော့ဆရာကရှုဆိုလို့ရှုနေရတာပဲ။သူကဒါရှုရင်နိဗ္ဗာန်ရောက်တယ်ဆိုရနဲ့ကျုပ်တော်ရှုနေတာပဲဆိုတော့တကယ်ကတည်းကအကြောင်းကျိုးမဆက်တော့ရှုအားတော့မတန်ဘူးပေါ့ဗျ။မှန်ပါပါဗျာ။အခုတော့မတန်ကြရရှိသေးရဲ့။ရှိပါပါဗျာ။ဘယ်နဲ့ကြောင့်ခေယံမင်ယာကိုဥပဒနာရှုရပါလိမ့်မလဲ။ခန္ဓာဝင်ခန္ဓာမင်တာဆိုတဲ့ခန္ဓာချုပ်ရ။တဏှာချုပ်တော့ဒီဘက်ကခန္ဓာကဒီဘက်ကခန္ဓာချုပ်တော့ဒီဘက်ကအူနာတိကမှန်ပါဘူးအူနာတိလည်းချုပ်ရချုပ်ပါဩော်ဒါဖြင့်တဏှာချုပ်နိဗ္ဗာန်ခန္ဓာချုပ်နိဗ္ဗာန်အူနာတိချုပ်ရင်မှန်ပါပါဗျာဩော်ဒါဖြင့်နေရာကြပေါ့တရားဓမ္မတို့ခင်ရမင်ရာစွတ်တို့ဤအသိစက်ဆုံးတရားပဲမှန်ပါပါဗျာဥပအောင်မတူတဲ့ခင်ရမင်ရာစွတ်တို့တရားပါခင်ရမင်ရာဆိုတဲ့ခန္ဓာငါးပါးခင်ရမင်ရဆိုတဲ့အာရဏ7ပါးခင်ရမင်ရဆိုတဲ့ဓမ္မ7ပါးသည်ခင်များတို့နှိမ့်ဆက်နေတဲ့တရားပဲဒီနှိမ့်ဆက်ကနှိမ့်ဆက်နေတယ်နှိမ့်ဆက်ပန်းလည်းမသိကြဘူးမှန်ပါဗျာနှိမ့်ဆက်မှမသိတာကဘာဖြစ်လို့မသိသရောလို့မေးတဲ့အခါကျတော့ခင်များတို့ကဒါခင်များတို့ယခုလက်ရှိခန္ဓာပဲထားပါတယ်လက်ရှိအာရဏပဲထားပါတော့ဥက္ကမောင်ရနော်မှန်ပါဗျာဟိုးလက်ရှိခန္ဓာအတွက်ဆိုလို့ရှိရင်လည်းသူ့အတွက်ဘလောက်မှချီစူးမကြီးအောင်တဲပူဘူးသူ့လည်းတဲကျွေးခြင်းမွေးခြင်းဘူးဘလောက်များခင်တော့များအင်းသူ့ကိုလည်းလှပါဖို့အရေးကိုလည်းအတူကြီးဆိုင်မဆိုင်ကြဘူးလားဆိုင်ပါစီးနေကာဝယ်ရံလည်းသူ့လှပြန်မှာစိုးလို့ဘာလဲခဏကလေးနဲ့ကာဝယ်ရံကိုလှပြန်မှာလို့အမှန်တည်းခင်ကြပါလားဒကာရမဒီနဲ့ပူဇော်ရတာလည်းခင်ရမင်ရပဲဘာလဲဘနဲ့ပူဇော်ရတာကိုခင်ရမင်ရပါပဲအနှွေးတယ်အေးတယ်ဒီနဲ့ဆင်းရဆင်းရပူဇော်ကြရတာခင်ရမင်ရပါပဲတော်တော်လေးကိုအရေးကြီးထားကြပါဘာနာပါဗျာဒီခန္ဓာ၅ပါးကိုလေဘာနာပါဗျာဒီအာရဏ၁၂ပါးကိုဒီဓာတ်၁၈ပါးကိုအတူတူပါပဲတရားဓမ္မတို့စုလိုက်တော့ဒါပဲပြန်ရတာပဲနော်တော်တော်ကြည်ညိုရလားလို့ခမောင်ကြီးမေးကြတယ်ကြည်ညိုပါဗျာဘုရားဓမ္မတွေရောကိုယ်ခန္ဓာကိုကြည်ညိုကြရလားဒီခက်လိုက်တဲ့ဖြစ်ချင်မပြောပါနဲ့တော့ဥပအောင်ကြီးဒီကြည်ညိုမှုပြည့်စင်နေတာဗျာမှန်ပါဗျာရိမ့်မိကြဗလားဗာပြည့်စင်ကြည်ညိုမှုပြည့်စင်ပါဗျာခင်ဗျားတို့ကလည်းခက်လိုက်တဲ့ဖြစ်ချင်းအစိတ်ပင်ကြီးကိုသွားပြီးကြည်ညိုလေလေခင်ဗျားတို့မှာအစိတ်နံတင့်ပြီးသေဘဝင်ရလေလေဗောဗျာမှန်ပါဗျာအစိတ်ပင်ကြီးကအနံ့ကလည်းမဒီသေစေတတ်တဲ့အနံ့ပဲအင်းအသီးကလည်းစားမိမယ်ဆိုရင်သေစေတတ်တဲ့အသီးပဲအခောက်ကိုခွာပြီးလိမ့်မိမယ်ဆိုရင်သေစေတတ်တဲ့အသေးဖြစ်ပြီးဒီကလာခင်ဗျားတို့သိမှာပဲအဲ့ဒီစိတ်ပင်ကြီးကိုခင်ဗျားတို့ကလည်းကြီးညွန်လုံးကကဲလွန်းတယ်ဒါကြောင့်ခဏခဏတဏှာလားတဏှာကလားလို့ခန္ဓာလားခန္ဓာလားလို့ဥပ္ပဝေနာဘောသေဘောတွေခဏခဏနှွှဲရတာဒီစိတ်ပင်ကြီးခင်မှုကြောင့်ဟုတ်ပါပါဒီဟာတွေတွေ့နေရတာရိပ်မကြဘူးဒီစိတ်ပင်ကြီးခင်ခြင်းမင်ခြင်းပူဇော်ပသခြင်းများလေလေဒီအိုနာတိပွဲကြီးအများရန်နှွှဲရလေလေဆိုလိုက်ပါလားဆိုလိုက်ပါလားကမောရေနားရမြန်ကမ်းလာရင်းမြန်နေသလားနေပါဘူးဗျာနောက်ကဓမ္မတွေကနားရကမ်းလာနေသလားနေပါဗျာနားရကမ်းလာနေရင်တော့ခင်ဗျားတို့အခက်ဖဲဘာဖြစ်လို့ခက်တုံးဆိုတော့ဒါစိတ်ပင်မှာခန္ဓာ၅ပါးကအဲ့ဒီစိတ်ပင်ကြီးကိုကြီးညိုလို့အနာကတ်လေလေဟုတ်လားအစိတ်သိမ့်လို့သေဘောဝင်ရလေလေဟုတ်ပါဘူးသဘောကျပါအဲ့တော့ခင်ဗျားတို့ကမသိတော့ခင်ဗျားကပွင့်ဗျာဒီဘက်ကနေပြီးဒကာဓမ္မတို့ဘုရားပွင့်ရစီခင်ဗျားတို့ကကိုယ်ခန္ဓာအစိတ်ပင်ကြီးသူတော်ခန္ဓာအစိတ်ပင်ကြီးကိုဟိုးဒကာရယူရကျင်လိုက်တာပြုစုကျင်လိုက်တာကြီးညိုကျင်လိုက်တာခင်ကျင်လိုက်တာမင်းကျင်လိုက်တာဒါငါပဲဒါငါဥစ္စာပဲဧတံမမဧတံဤခန္ဓာ၅ပါးဒီအာရဏီခင်ရမရသည်မမငါဤတဏ္ဍခံဥစ္စာပဲငါကိုပဲငါဥစ္စာပဲမထင်ကြဘူးလားရှင်ပါဗျာဧတောမသမိတဲ့ဧတောဤခန္ဓာငါးပါးရဲ့အဟံသမိငါဖြစ်ဒါငါပဲခင်ဗျားတို့ယူသားတာလေဧတောမေအတ္တဧတောဤခန္ဓာငါးပါးဒီမေငါဆိုတဲ့ဒိဋ္ဌိအတ္တခန္ဓာပစ္စည်းခိုင်မြဲရတရားပဲအမလေးတခါလေဒီခန္ဓာငါးပါးကြီးကိုငါကငါအလုံးနေကြတာဘူးတခါဓမ္မလေဒါကြီးဘယ်နဲ့လုံးနေငါကငါဟာငါဥစ္စာ
ရှင်းမလားဘယ်လိုများလုပ်နေလဲဘာလို့လဲဘာလို့ဘုရားကဒီနာရက်ကြီးပြုံးချင်ငါ့ကိုငါငါ့ဥစ္စာဆိုပြီးခန္ဓာငါးပါးကြီးခင်းတဲ့သဘောနဲ့ဖြင့်သူတို့ဒီကမျိုးသိမ့်နေကြပြီဒီတဏှာနဲ့မျိုးသိမ့်နေကြပြီဘုရားဒီအနန္တကြီးဒီတိုင်းပါဒီစိတ်ကိုသူတို့မျိုးကြတော့မယ်ဆိုလို့ရှိရင်ဒီစိတ်ရည်တွေသင်ပြီးဒီကလာတဏှာနဲ့မျိုးတဏှာနဲ့မျိုးလို့ရှိရင်ဖြင့်ဒီခန္ဓာရပြီဒီလေဘောတော့ဖြင့်တွေ့ရှာကြတော့မှာမဆိုရဘူးခုနိုင်ပါဗျာဒီသိပ္ပံကြီးကိုအဲ့တော့ဘုရားသခင်ကိုရမေကြီးကဒီနာရပ်ပြီးဒီကလာဘုရားပွင့်လာတာဒီနာဒကာဓမ္မတွေအသိပ္ပံကြီးနာကိုလူတိုင်းစောင့်ပြောနေတယ်လို့မှတ်လိုက်စမ်းဟုတ်ပါဘူးဟောရကြီးကအေးငါ့ကုံငါ့ငါ့ဥစ္စာမဟုတ်ဘူးကွာသဘောကျလားငါ့ကိုလည်းမဟုတ်ဘူးငါ့ဟာလည်းမဟုတ်ဘူးငါ့ဥစ္စာလည်းမဟုတ်ဘူးကွာမင်းတို့မခင်ကြနဲ့မမင်ကြနဲ့ခင်လို့ရှိရင်မင်းတို့ဒီငါ့ကုံငါ့ဆိုရင်မျိုးမိသိမ့်မိမယ်ဆိုတဲ့လေးပဲမရောက်ဘူးလားရောက်ပါဘူးမျိုးမိသိမ့်မိလို့ရှိရင်ဒီခန္ဓာမရဘူးရပါဘူးဒီခန္ဓာရဒီသေးဩဝနာဘွယ်သေးဘွယ်တွေကလွဲလို့ကိုဖြစ်ပါအောင်မဖြစ်ပါဘူးဗျာဩော်ဒါကြောင့်ဘုရားသခင်ကိုရမေကြီးပွင့်လာတယ်ဒီခမားတို့အစိတ်ပင်ကအစိတ်ပြီးစားမိမှာအစိတ်နဲ့ပြက်မှာအစိတ်ခောက်လိမ့်မိမှာအလွန်ဆွေးမှန်ပါဘူးဒါကြောင့်ဘုရားပွင့်လာကဲပေါ်ကြပါဘုရားဘုရားဘာရဲ့ကျိုးငါပွင့်လာတာတော့အစိတ်ပင်နာမှာတခါရဲလူမိုက်တွေကိုပေဘောဝင်နေတဲ့လူမိုက်တွေကငါ့ကုံငါ့ဥစ္စာမှတ်ပေးကြလားသုံးကြမျိုးကြသိကြမှာသို့သောကြောင့်ဒီနဲ့ရပ်ပြီးအမြဲဆောင်ဒါအိဋ္ဌကွာဒါဒုက္ခကွာဒါအနတ္တကွာမှန်ပါပါဗျာသွားပြီးတော့မမျိုးလိုက်မသိလိုက်နဲ့ဟိနောမျိုးလိုက်သိလိုက်လို့ရှင်နမင်းတို့ငါးပါးမဟုတ်တယ်မဟုတ်မှာပေဘောဝင်နေပြီဒကာဓမ္မတွေကကဲကံမခတ်တာခက်လိုက်တဲ့ချင်းချင်းကိုယ်ခန္ဓာကိုခင်ပိရိကလာနဲ့တော့ကိုယ်ဤနိဒာချင်းတွေပဲခင်ရမတတ်နေပဲသုတ်တံပို့ရရတယ်လေခင်နဲ့ဇွဲနဲ့ပဲတာခင်ဇွဲသမိခင်ခင်ရဲ့တန်လန်းကိုယ်ခန္ဓာခင်ရဲ့တန်လန်းနဲ့သုတ်တံကြီးပို့ရရတာမသာဘူးမဟုတ်ရှိဒီနည်းတိုင်းပါဘုရားအော်သူ့သာမသာဖြစ်တယ်ငါရဏကိုတော့ခင်ဦးမယ်ဆိုပြီးလာကြတာဟုတ်ပါအမလေးဆိုးလာကြီးလားတရားဓမ္မဟုတ်ပါပါခင်ပိသေးသွားတဲ့ပုဂ္ဂိုလ်တွေကဥက္ကမမသာဘူးမဟုတ်ဘူးမရသက်တယ်ပါဒီရဏဒီဘွားရင်ဒီဘွားရင်နော်ကျန်တဲ့ပုဂ္ဂိုလ်တွေကလည်းဒီခန္ဓာရဲ့ဩဒီခန္ဓာကြီးကိုခင်လို့ရှိရင်ဖြင့်ဒီခန္ဓာတတ္တနဲ့ပဲတဏှာကံနောက်ဇာတိဇရာမရဏတွေအကုန်လာအောင်မှာပဲဆိုတာအထုကလည်းပြောကြရလူသေးလားလူပါဘူးဒါနောက်ပုဂ္ဂိုလ်တွေကလည်းခင်နှုံးမဲ့ရှိရင်ကိုယ့်ကိုယ်ကိုမခင်လူမဟုတ်ဘူးတောင်ပြောနေတယ်မင်းမပြောကြလူမဟုတ်ဘူးပြောတယ်တကယ်တော့ကိုယ့်ကိုယ်မကုန်မခင်ဒီကောင်းကြီးလူဟုတ်လူစိတ်ကုန်ပေါက်သေးပါဘူးလို့ပြောချင်ပြောနေဟုတ်ပါဘူးဟုတ်ဘူးလားအဲဒီလိုပြောပြီးကြလာနေတော့ဂါရမတွေတတ်ထားတာကလည်းကိုယ့်ကိုယ်ခင်ဖို့မင်ဖို့ပဲတတ်ထားတော့အစိတ်မျိုးဖို့တတ်ထားတာဘူးဗျာဘယ်လိုများတတ်ထားပါလဲအစိတ်မျိုးဖို့တတ်ထားတာအစိတ်မျိုးဖို့တတ်ထားတော့ဘုရားသခင်ကိုရမေကြီးကဒီနာရပ်ပြီးကြလာဟေးယောဂီပုဂ္ဂိုလ်ပေါင်းတို့ဟောဒီမင်းတို့ခန္ဓာ၅ပါးကြီးဒီကလည်းဆိုလို့ရှိရင်အရက်ခွက်နဲ့တူတူကွာအရက်ခွက်နဲ့တူတူကွာဘာနဲ့တူလဲဥစ္စာရက်ခွက်ရက်ခွက်အဲ့ဒီထဲမှာပါတဲ့အရက်ကအနံ့လည်းကောင်းတယ်ကွာအရသာလည်းကောင်းတယ်ကွာသွားတော့မတော့နေနဲ့တော့စိတ်နဲ့ရောထားတယ်မှန်ပါဘူးတောက်လို့ရှိရင်မြင်းမင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တောက်တယ်ဆိုတာခင်မိတာနော်မှန်ပါဘူးခင်မိလို့ရှိရင်မြင်းဝင်းနဲ့ရောက်လို့ရှိရင်မြုံမိနေတောက်တယ်ဆိုရင်တဏှာနဲ့တောက်ရင်ခန္ဓာပေါ်ပေါက်ခန္ဓာပေါ်ပြီးနေတဲ့ပြင်တဲ့ထဲဒီဒီသူ့သဘောကြောင့်ဩနာတိဒုက္ခအများကြီးမတွေ့ရဘူးတွေ့ရပါဘူးအဲ့ဒါအစိတ်ပင်သေးတာဟုတ်လားတပည့်ကြအစိတ်ပင်သေးတာဒီအိုနာသေးနဲ့သေးတာဒီဟူသည်ခொနဲ့ငါအရက်နဲ့ရောထားတဲ့အရက်ခွက်ကိုအမျိုးမျိုးသောအရာတွေနဲ့ရောပြီးအစိတ်တွေကိုထည့်ထားတဲ့ပုဂ္ဂိုလ်ကုသဇင်မိုက်ကမစင်မစားပဲနဲ့အငတ်တန်းလားနဲ့မနေ့ကပြောသူသေးလာတော့ရောက်ရခန္ဓာကိုခင်မြန်တာကူဗျာမှန်ပါပါဗျာရောက်ရခန္ဓာကိုဒီခါလေးခင်မိမြုံမိသိမ့်မိပြန်တယ်ဆိုတော့အဲနောက်ဘဝကအငတ်မပြေပဲနဲ့နေခဲ့တာဒီဘဝတွေ့တာတွေ့တဲ့ခန္ဓာကိုပဲအစိမ့်နဲ့ရောထားတယ်လို့မယူပဲနဲ့တောက်ပြီးဒီကရသွားတော့မှာမှန်ပါပါဘုရားသွားတော့ဒီတဏှာနဲ့မျိုးလိုက်တဲ့အခါကျလို့ရှိရင်ဒီခန္ဓာမရပါဘူးရပါပါဒီခန္ဓာရလို့ရှိရင်ဒီဥနာတိပွဲကြီးဟာဖြင့်ဘယ်နည်းမှလွယ်လို့မရတာမရပါဘူးမခံရဘူးလေခံရပါဘူးဒါကြောင့်ဘုရားသခင်ကိုရမေကြီးကဒီနာစောင့်နေတာရိပ်မိကြရိပ်မိပါဘုရားအင်းခင်ဗျားတို့တောက်မှာစိုးတယ်ဘုရားမြတ်ကောင်းမြတ်ဆိုးတယ်ဆိုတာသဘောကျဒါကြောင့်ဒကာဓမ္မတို့ဒါမင်းတို့ငါ့ကိုငါ့ငါ့ဥစ္စာမဟုတ်ဘူးနော်စင်စင်အိစ္ဆာတွေဒုက္ခတွေအနတ္တတွေဒုက္ခသစ္စာတွေဒီနာကနေစောင့်ပြောနေတာဘုရားပွင့်လာတာဒီနာလာပွင့်လာ
သဘောကျမှန်ပါပါဗျာဘုရားပွင့်တာဒီခန္ဓာ၅ပါးနာနေစောင့်ပြီးခန္ဓာ၅ပါးခင်တဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးကိုအစိမ့်နဲ့ရောထားတဲ့ရက်တွေကိုတောင်းမိမှစိုးလို့တရားလည်းဟောတယ်မှန်ပါသဘောကျမှန်ပါပါဘုရားတရားလည်းဟောတာဒီခန္ဓာ၅ပါးခင်တဲ့ပုဂ္ဂိုလ်တွေအစိမ့်ရောထားတဲ့ခွန်းနဲ့အရက်တွေကတောင်းမိမှတောင်းမိမှစိုးရံနဲ့လည်းဟောရှာမှန်ပါပါဗျာတောက်ရင်လို့ရှိရင်လည်းတဏှာနဲ့တောက်လိုက်လို့ရှိရင်ဒိဋ္ဌိနဲ့တောက်တော့မာနနဲ့တောက်တော့တောက်တည်နေတဲ့ပြင်လည်းခန္ဓာရမှန်ပါပါခန္ဓာရတည်နေတဲ့ပြင်လည်းသေပွဲတော့ဝင်ပြီးတော့မှန်ပါပါငါကအစိမ့်ပါကူမှန်ပါပါမပါဘူးလားပါပါဗျာသဘောပါကြဗလားပါပါဩော်ဒါရင်ခွန်ကြီးတို့ဒကာရမတွေအခုတော့ဖြင့်ရှင်ခန္ဓာကြီးရထားတာဒီဘဝမှာတော့တဲ့ဒကာရမတို့သေပွဲဝင်ကြရအောင်ပါဗျာမှန်ပါပါနောက်ဘဝမသေးရအောင်ဒီဥစ္စာမတော့လို့ရှိရင်တော့မသေးတော့ပါဘူး။မှန်ပါပါဗျာ။မတော့လို့ရှိရင်တော့မသေးတော့ပါဘူး။သဘောပါကြ။ဒါဖြင့်ဒကာရမတို့ဒါဒီကားလို့ဆိုလို့ရှိရင်ဖြင့်ဏိဒနာဘကတန်ရောက်ပါလိမ့်မယ်။ငါဖျားပွန့်လာတာဒီကျူးမှာပွား။ပေါ်ပါလား။ပေါ်ပါပါ။မင်းတို့ဒီနေရာတွေဒီကိုယ်ခန္ဓာ၅ပါးဒီဥတော်ရဲ့အစိမ့်နဲ့ရောထားတဲ့ရဲ့ကြီးကိုမင်းတို့တောင်းမြင်မြုံမိလို့ရှိရင်ဖြင့်ကိုကျိုးနေကြီးရဲ့ဆိုတာငါသိချာချာမြင်တဲ့အတွက်မင်းတို့ကတော့တန်လျာခရီးတယ်အနတ်သမားအနတ်သမားဆိုတာဥပမာမနာနဲ့မနာပါဘူးဗျာဘုရားမှာတာခင်ရဲ့သမီးခင်ရဲ့ပစ္စည်းခင်ရဲ့တန်လာနဲ့တည်ခဲ့ကြတာကြီးပဲမှန်ပါပါဘုရားဝါပြီးတည်ခဲ့ရတယ်ဘုရားမရှိပါဘူးဗျာမရှိဘူးဆိုတော့ကဲဒီလိုသေးတဲ့ပုဂ္ဂိုလ်ကခန္ဓာတစ်ခုရပြန်ပြီဆိုရပါစို့ဥက္ကမောင်ဟဲ့မှန်ပါပါရတာသူအငတ်ကမပြေတော့တွေ့ရကိုကြက်ကန်းဆိုမဆိုးပဲဘူးမှန်ပါပါဗျာအဲ့ဒီတောင်းမိမှာသိဆိုမှန်ပါပါရှင်းမလားရှင်းပါပါအဲ့တော့တောင်းမိမှာဆိုတဲ့တည်းဘုရားဒီနာနေပြီအမြဲတောင်းပါမင်းခန္ဓာကြည့်နော်မင်းခန္ဓာအနိစ္စဒုက္ခသာအနတ္တဖြစ်ပြီတာယာယာနှစ်သက်ရှာတောက်ချင်စရာမြူချင်စရာမဖြစ်စင်နဲ့ကွာဒီနာနေအမြဲဆောင်ပြောနေမှန်ပါပါမပြောရပဲပြောပါပါဘာအောင်ပေါ်လာရင်ဟောဒါဖြင့်ဘုရားသခင်ကိုရမေကြီးသည်တတ္တဝါတွေမြင်များတော့သနာတဲ့ဆိုတော့ဥစ္စာဖြင့်ကောင်းကောင်းကြီးပေါ်ပါပြီဒကာဓမ္မမှန်ပါပါဘုရားခန္ဓာ၅ပါးဒီအစိမ့်နဲ့ရောထားတဲ့အရက်ဒီပါပဲတဲ့မှန်ပါတတ္တဝါတွေကလည်းသံသယခီးတယ်တဲ့တဘောအမဝှပြီးသိခဲ့ရတာမရှိတော့ဒီဘောခန္ဓာကြီးကိုလည်းအငတ်မြုံမြူပြီးငတ်ခင်ခင်တော့မှသူဆိုရင်မှန်ပါပါဘုရားသူကလည်းအစိမ့်တင်နေဆိုတော့ဒဂရမတို့အစိတ်ဆိုတာကဘာတုံးဆိုလို့ရှိရင်ဒီထဲမှာငါလို့ထင်လိုက်လို့ရှိရင်ဒီသင်တက္ကာရီကြီးအစိတ်ကဝင်သွားပြီဟုတ်ပါဘူးငါဥစ္စာလို့ထင်လိုက်လို့ရှိရင်တဏှာအစိတ်ဝင်သွားပြီဟုတ်ပါဘူးသဘောကျလားအဲငါကိုလို့ထင်လိုက်လို့ရှိရင်ဖြင်းနဲ့ငါကိုလို့ဆိုလို့ရှိရင်ဖြင်းတဏှာဖြစ်ပြီနော်ငါကိုငါဟာဆိုမာနဖြစ်ပြီနော်ငါဥစ္စာဆိုဒိဋ္ဌိဖြစ်ပြီဒီထဲမှာတဏှာမာနဒိဋ္ဌိဆိုတာအစိတ်တွေကပါနေသဘောကျအဲ့ဒီစိတ်တွေပါနေတော့ဒီကနေ့ရမ်းပိရိကလာမြူလိုက်မယ်ဆိုလို့ရှိရင်ဒီစိတ်တွေကမြူတဲ့ပုဂ္ဂိုလ်ကြီးဇက်ကျွမ်းပါတော့မပါဘူးလားပါပါအင်းချက်ချင်းမမသေးချက်ချင်းဒီခန္ဓာဖြစ်ပြီးချက်ချင်းမသေးဘူးလားပြီးပါပြီအဲ့ဒီလိုသင်မှဆိုရင်တဲ့အတွက်အေးစိတ်နဲ့ရောထားတယ်စိတ်နဲ့ရောထားတော့မတောင်းနဲ့မတောင်းနဲ့မတောင်းနဲ့ဆိုတာငါဖြုတ်လိုက်ငါဥစ္စာဖြုတ်လိုက်ဟုတ်လားငါကိုဖြုတ်လိုက်ဒါခိုင်းဟုတ်လားရင်းနေပါလားငါငါကိုယ်ရဖြုတ်လိုက်ငါဟာကောငါဥစ္စာကောဖြုတ်ရအဲငါကိုငါဟာငါဥစ္စာဖြုတ်လိုက်မတော့နဲ့ဆက်မထမ်းနဲ့စွဲမထမ်းနဲ့သဏ္ဍာမနာဒိဋ္ဌိဆိုတဲ့ပပ္ပစ္စတရားနဲ့မသိမ့်ပိုင်နဲ့ဒီပါရင်ကြီးမဟုတ်ပါဘူးလားမဟုတ်ပါဘူးကောင်းမြင်မြုံမိမှစွဲရင်ရှာရနော်သဏ္ဍာမနာဒိဋ္ဌိနဲ့သိမ့်ပိုင်မိမှစိုးတဲ့အထက်ဟောတာမင်းတို့ငါကိုယ်လည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးငါဥစ္စာလည်းမဟုတ်ဘူးကွာဘာကြလားတတ်ပါလားငါဟာလည်းမဟုတ်ဘူးငါကိုရောမဟုတ်ပါဘူးငါဟာကိုမဟုတ်ပါဘူးငါဥစ္စာကိုမဟုတ်ပါဘူးဘာဟုတ်တယ်ဆိုတော့ငါကိုလည်းမဟုတ်တာကွာငါကိုမဟုတ်ဆိုလို့ရှိရင်ဖြင်းတရားဓမ္မတို့ဒါဒိဋ္ဌိဆွဲရည်လားဆွဲပါဘူးငါဟာလည်းမဟုတ်ဆိုတဏှာဆွဲရည်လားဆွဲပါဘူးအဲငါဥစ္စာလည်းမဟုတ်ဆိုလို့ရှိရင်ရောမန္တရမန္တရမဆွဲတော့ဘူးတဏှာမန္တဒိဋ္ဌိဆွဲရည်လားဆွဲပါဘူးမဆွဲတော့ဟောဒါဖြင့်ငါကိုငါဥစ္စာမဟုတ်လို့ရှိရင်ဒုစ္စာအနိစ္စဒုက္ခအနတ္တသက်သက်ပဲရှင်းမလားရှင်းပါဘာဖြစ်နေပါလဲအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တသက်သက်ပဲလို့ဆိုတော့မြုံမိသေးရဲ့မြုံပါဘူးခင်မိသေးရဲ့မြုံပါဘူးမခင်မိတဲ့အခါကျတော့ဘုရားကဒီနာနေပြီးခါလာကိုင်းမင်းပညာနဲ့ဆင်ញံပြီးမင်းမတော့လို့ရှင်မင်းအန္တရာယ်ကဲမှာပဲဟုတ်ပါဘူးဆိုတော့မတော့တော့ဌာနကချုပ်ဟုတ်ပါဘူးဌာနထဲမှာမြုံပြီးတောက်မှာကိုဟုတ်ပါဘူး
တပည့်ကြတဏှာချုပ်တော့ဒီခန္ဓာရောမချုပ်ပါဘူးဒီခန္ဓာချုပ်တော့ဒီဦးသေးကလောင်းမလောင်းပါဘူးအော်ဒါမတော့တဲ့ပုဂ္ဂိုလ်တော့လေဒကာရမတို့အစိမ့်တဲ့ပိဒကလာသေဘွန်းဝင်ရတော့ဘူးဟုတ်ပါဘူးတောင်းမိမြုံမိတဲ့ပုဂ္ဂိုလ်ကြတာအစိမ့်တဲ့ပိသေဘွန်းကျူဝင်ရဟုတ်ပါဘူးရင်းမိဗလားရင်းပါဘူးဒါဖြင့်ဒကာရမတို့ဒီဥစ္စာဥပဒနာညာနဲ့အလုံးမလုံးတဲ့ပုဂ္ဂိုလ်မှာတောက်ကြည့်နေတာပဲလို့မှာဟုတ်ပါဘူးအစိမ့်နဲ့ရောထားတဲ့ရက်ကိုတောက်ပြက်နေတာပဲဟုတ်ပါဘူးကမ္ဘာကောင်းသဘောပါပါပါဒီနေ့အရေးကြီးတယ်ဆိုတာကသိကြပါလားသိပါဘူးဒါဖြင့်ဒီခင်ဇာမင်းဇာဆိုတဲ့ခန္ဓာ၅ပါးဒီဓမ္မတို့ခင်ဇာမင်းဇာမဟုတ်ပါဘူးသူကသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တသဗ္ဗေသင်္ခါရဒုက္ခဆိုတော့အနိစ္စဒုက္ခအနတ္တတရားတွေဖြစ်ပြီးဒီကံလာနေတာကိုခင်ဗျားတို့ကအနိစ္စဒုက္ခအနတ္တပြောက်ပြီးဒီကံလာအနိစ္စဒုက္ခအတ္တဖြစ်ပြီးဒီကံလာခင်ဗျမင်းကြတာကိုဗျာမှန်ပါပါအဲ့ဒါခင်ဗျမင်းကြတော့မြုံပြီရောမြုံပြီတော့ခန္ဓာပေါ်တယ်ပါတယ်တဏှာပြည့်ခြင်းတဏှာကြောင့်ခန္ဓာဖြစ်ပြီ။အဲခန္ဓာရတဲ့အခါကျတော့ဥနာသေးပါလား။ပါပါလား။အဲနဲ့ဥနာသေးပါတာဒကာရမတို့ပြင်ကျင်လို့သိရတာလားတဲ့။ဒီစိတ်တင်တာလားလို့မေး။စိတ်တင်တာပါဗျာ။ရှင်းရမလား။ရှင်းပါ။ဩော်အစိတ်တင်လို့ဒီဘောဝင်ရတာဘလို့များများခဲ့ဗုဒ္ဓတို့မေးကြရင်ဒကာရမတွေဘယ်လိုဖြေကြပါ။မကြီးသက်ပါဗျာ။ဒါဖြင့်တခါမှခင်ဗျားတို့ဒီစိတ်ကိုရှောင်ကျင်ပြီးကြတာလာခဲ့တာမပါဘူးဆိုတဲ့ကวิปัสสนาเบร้อมมาไม่รู้กูสิป่าวะมาละครับบ่ล่ะจ้ะมาวิปัสสนาเบร้อมมาไม่รู้กูหันหยับไปตนาติยังเบร้อมมาไม่รู้กูเดชิติยังเบร้อมมาไม่รู้กูมานะติยังเบร้อมมาไม่รู้กูสุดแล้วไอ้เบยอ่ะရှင်းเล่นนี่တော့ยินดีจ้ะอกุขันธาจีก็เลยเปโบวินยังมาสุดแล้วนอกบัวไม่รู้เพลมาละครับขัดดีบัวไม่รู้กูสุดแล้วရှင်นอกขันธาบ่ปีติกาละธรรมะรู้บ่ขึ้นมาရှင်ကိုင်တော်လောက်ပြီတန်းလောက်ပြီဒီအချိန်ပြန်မမျိုးတော့ပါဘူးမသိတော့ပါဘူးသိစေရတဲ့တရားမှန်တဲ့ဒွေသူ့ကိုခင်းတဲ့တဏှာမာနဒိဋ္ဌိနဲ့မခင်းတော့ပါဘူးတဏှာနဲ့ဆွတ်ပါတော့မယ်ဒိဋ္ဌိနဲ့ခွာပါတော့မယ်မာနနဲ့ဖြုတ်ပါတော့မယ်ဆိုဝိပဿနာသာရှိရင်မမျိုးတော့ပါဘူးမှန်ပါပါတပည့်ကြလားဝိပဿနာရှိရင်မမျိုးတော့ပါဘူးမမျိုးသေးတဲ့ပြိုင်နေတဲ့ဓမ္မတို့တဏှာမရှိလို့ခန္ဓာဖြစ်ပါဦးမလားဖြစ်ပါဘူးခန္ဓာမဖြစ်ဘဲနဲ့ဥနာသေးကြီးတွေ့ရှင်လို့တွေ့ရပါဘူးဒါဖြင့်တရားဓမ္မမမျိုးတဲ့ပုဂ္ဂိုလ်အန္တရာယ်ကင်းလို့ဖြေရှင်းတပည့်ရမျိုးသိတဲ့ပုဂ္ဂိုလ်အန္တရာယ်ရလို့ဖြေရအကုန်ခင်ဗျားတို့ဗန္ဓနာ၌အဆုံးတွေ့ကြရတယ်မှန်ပါဗျာဆိုနိုင်ရမှန်ပါဒါဖြင့်ဘုရားသခင်ကိုရမေကြီးပွင့်လာတာဘယ်နာကတော့လို့ဆိုတာရိပ်မိကြရပါဘူးတင့်နံပါတ်နာကစမှန်ပါဒီက1 2 3 4လို့ဗျာနော်ပရိစ္ဆာသမုပ္ပါဒ်လေးတပည့်ရတဲ့နံပါတ်နာကနေရပြီကိုရမြကြီးကပုဂ္ဂိုလ်တယောက်တည်းပြီအနာနာကနေတချို့လည်းပုဂ္ဂိုလ်တွေများကြီးတရားပွင့်နာနေရပြီကဒါမတော့နဲ့ဒါမတရားဟောတာဒါမတော့နဲ့ပြောနေတာပဲမှန်ပါဗျာမင်းမေးလားဘယ်တရားပွဲဘာဟောသရုံးလို့ဥက္ကမောင်းဘယ်တရားဟောတယ်ဆိုတော့ပြည့်ညတ်နေကနော်မှန်ပါပါသင်စစ်တော့ဒါရဲနဲ့ရောက်တတ်တဲ့ဒီကနာကြီးကိုမခင်ကြနဲ့မမင်ကြနဲ့အနိစ္စဒုက္ခတတ်တတ်သာရှုကြမခင်ကြနဲ့မမင်ကြနဲ့မမျိုးကြနဲ့မသိတတ်နဲ့ဒါဟောနေတာမှန်ပါဖြစ်ပြန်ဘာမှမဟုတ်ဘူးမှန်ပါဘာမှမသိဘူးဗာတရားများဟောသေးဘာမှမဟုတ်ဘာမှမဟုတ်ဒါပဲဟောတာခင်ဗျားတို့ကတော့ဘုရားဗေနရာကျဗာတရားဟောတော်တာကိုနေရာကျတော့ဟိုတရားတမျိုးဘယ်ဟုတ်လိမ့်မလို့နိဗ္ဗာန်ပေါက်လို့ရှင်ဒါကနေကြီးဟောတာပဲမှန်ပါပါရင်းမိမလားနိဗ္ဗာန်ပေါက်ခြင်းလည်းရှင်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာဆိုင်အောင်ဟောတော်တာပဲမှန်ပါရှင်းကြပါလားအဲဘုရားဗေနရာဗာတရားဟောတော်မူဆိုတော့အယမတောက်ဖို့တရားပဲဟောတယ်လို့မှတ်လိုက်ခန္ဓာအယနဲ့ရောနေမှန်ပါစိတ်နဲ့ရောနေဟုတ်ပါရဲ့နဲ့ရောတဲ့စိတ်ဆိုတာသိကြပါလားသိကြပါပါအဲ့ဒါကြီးမခင်ရအောင်မမင်ရအောင်ဟောတာကြီးပဲလို့ဆိုတာအားလုံးကဓမ္မတွေသိကြလားဟုတ်ပါဒါပြန်ကဓမ္မတို့ဘုရားခင်ကုရမေကြီးတရားကိုအကျဉ်းချုပ်နိုင်လို့ရှိရင်အနိစ္စဒုက္ခအနတ္တဒုက္ခသစ္စာဒါပဲဟောတယ်ဘယ်နည်းပါးဖြစ်ဟုတ်ပါဥက္ကမဘယ်နည်းပါးဟောလဲအနိစ္စဒုက္ခအနတ္တရှေတော့ရှေလိုက်မယ်ရှေပင်ရှင်ရတယ်နေကုန်ချုပ်တော့ဓာကြီးပဲဟုတ်ပါတပည့်ကြရှေတော့ရှေလိုက်မယ်တရားအမြင်နဲ့ရှင်မတော်ရင်နာပြေမှာဘယ်လိုခေါ်လဲဘာသာဟောဟောကျင်တာဟောနောက်ဆုံးမိတ်ဒါပဲနေကုန်ချုပ်သွားတာရှင်းမလားရှင်းပါတယ်အဲဖရဲပွင့်လာတာစိတ်နဲ့ရောထားတဲ့အရက်ခွက်နဲ့တူတဲ့ခန္ဓာကြီးကိုမခင်ရအောင်မတောက်မိအောင်မမြုံမိအောင်ဒီနာတရားဟောတော့ဘုရားဖရဲပွင့်တော့ဘုရားသည်ဤရေးပဲဆိုတော့မှတ်ကြပါမှန်ပါပါခန္ဓာငါးပါးအစိမ့်နဲ့ရောထားတဲ့ရတရားကြီးကိုတဏှာနဲ့မမျိုးမိအောင်ဒိဋ္ဌိနဲ့မမျိုးမိအောင်မာနနဲ့မမျိုးမိအောင်လို့ဒီနာရပိရိကာလာဟောကြံလို့ပေဘောဝမပုဂ္ဂိုလ်ဒီမတည်ရအောင်လို့ကိုရမေကြီးဒီနာမှာအမြဲရှိတယ်ဆိုတာမှတ်ရတယ်မှန်ပါပါခင်ဗျားတို့ကအနိစ္စဒုက္ခအနတ္တမရှိမိတဲ့အခင်ကြတော့
ကောက်လိုက်မကွာမျိုးလိုက်မကွာမသေးဘူးလေလို့လားလို့မေးခြင်းသေးတဘောကြမရှိမရင်မရှိတဲ့အချိန်မှာခင်ဗျားတို့မျိုးနေတာမရှိတဲ့အချိန်မှာမျိုးနေတာဩကိုကိုကိုခင်းရတယ်ကိုသားလေးခင်းလိုက်သမီးလေးခင်းလိုက်ဘာလို့နေကြတာလဲအစိမ့်ပါအစိမ့်မျိုးနေဘာဖြစ်လို့မျိုးကြံသေခြင်းလို့ရင်းနေလားဘာဖြစ်လို့မျိုးနေတာသေခြင်းလို့ပါမျိုးတယ်ဆိုတော့ကျွန်တော်ဟုတ်လားတဏှာရှိရင်နောက်ခန္ဓာလာမယ်ခန္ဓာလာရင်သေဖို့ရကြီးရလာပါဘူးပါလာဘူးလားအဲ့တော့တရားဓမ္မတို့ဝိပဿနာမရှိတဲ့ပုဂ္ဂိုလ်မှာမြိုသိတဲ့ပုဂ္ဂိုလ်ပဲဟုတ်ပါဗျာပြန်မလားပြန်ပါဝိပဿနာရှိတဲ့ပုဂ္ဂိုလ်ဟာစင်ကြင်မိစ္ဆာလာတဲ့ဥစ္စာမမြိုပါဘူးမြိုရင်ဖြင့်သေဖို့တဏှာနဲ့မြိုလိုက်လို့ရှင်ခင်းမင်းမှားလိမ့်မယ်မှားလို့ရှင်ခန္ဓာရမှာခန္ဓာရရင်သေဖို့ဝင်ရလိမ့်မယ်ကဲနဲ့ဖြင့်မခင်တော့ပါဘူးဆိုမခင်အောင်လုပ်နေတဲ့နိဗ္ဗိန်ညာဟာအလွန်ရေးကြည့်နေတာမှန်ပါပါဘုရားဘယ်လောက်ရေးကြည့်လဲကြည့်ပါဘုရားဒါဖြင့်သူ့မလုပ်ဖဲနဲ့ဒီတဏှာသေးလိမ့်မယ်ဆိုတော့လည်းယုံကြည်စရာရှိရဲ့ဒီတဏှာမသေးဘဲနဲ့ဒီခန္ဓာအလိုလိုပြောက်လိမ့်မယ်ဆိုတာရောမယုံကြည်နဲ့လားဒီခန္ဓာရှိနေတဲ့ကာလမှာဒီဥနာသေးနဲ့ဖွဲ့လို့ရလိမ့်မယ်ဆိုတာရောမယုံပါဘူးကဲဒါဖြင့်ဒကာရမတို့ဥနာသေးလည်းမကြောက်နဲ့ခန္ဓာလည်းမကြောက်နဲ့တဏှာလည်းမကြောက်နဲ့ခင်ရမင်းရမမြူမိဘူးကြောက်မှန်ပါပါရိပ်မကြောက်လားခင်ရမင်းရကိုမမြူမိဘူးခင်ရမင်းရကိုမမြူမိဘူးရအလွန်ရေးကြည့်တယ်မှန်ပါပါခင်ဗျားတို့ကလည်းခင်ရမင်းရအနန္တမှာအမြဲတည်းမျက်စိမျက်နှာလေးကြည့်ပြီးနေရမှာမျိုးသိမ့်နေရမှာစိတ်ချမ်းသာတယ်ဖြစ်ဖြစ်ပုံကဥပါရကမှန်ပါပါဗျာခင်ရမင်းရလေးမျက်စိမျက်စိမျက်နှာလေးကြည့်ဖြားရတော့ကိုနာဖြားမှာနဲပြောရကစားနေရလဲသစ်ပြင်သွားကစားရကြိုက်တာခင်ရမင်းရလေးကိုနာကစားနေရကြိုက်တာကိုနာကစားရကြိုက်တာဗျာဝါပြီဗျာဒါဘာဖြစ်နေလဲမျိုးနေလားမျိုးပါဗျာတပည့်ကြမျိုးရင်ဘာဖြစ်မလဲခန္ဓာရပါဟဲ့တဏှာနဲ့မျိုးပြီးရင်ရှင်တဏှာကြောင့်နောက်ခန္ဓာပြန်ရမရပါနောက်ခန္ဓာပြန်ရရင်ဘာဖြစ်မလဲကိုနာပြန်ရပါကိုနာသေးနဲ့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဝิญဉ်ချိုးရမယ်မဆိုးလိုက်ဘူးလားအဲ့တော့ခင်ဗျားတို့ကလည်းမမျိုးရငိုတော့မယ်ပုံမိုက်လိုက်တဲ့ကလေးကမိဘွားမိခဲလေးကိုသွားကင်တော့အမေကလက်ကင်ဆွဲလိုက်တယ်အဲ့ဒါသူကမိပြမကင်ရတော့ငိုတော့ဒီကလေးကဘာမှမသိလို့မဆွဲရဘူးလားဆွဲလိုက်ပါဘူးဒီမနက်ခင်ဗျားတို့ဒီကိုယ်ခန္ဓာဖြစ်စေသာမိခန္ဓာဖြစ်စေမခင်နဲ့တော့မခင်နဲ့အဲ့ဒါမိခဲလေးခင်ဗျားတို့လောက်မှခင်ဗျားတို့သေဘောပေါ်အောင်လို့မှသူပဲဆွဲလိုက်ရင်ခင်ဗျားတို့ကတော့ထိုက်တာတရားတော့အထုချင်မယ်ဒီဥစ္စာကတော့ဖြစ်လာပြန်တော့ဘယ်နဲ့လုံးမလို့ဘယ်နဲ့မလို့နေလိုက်ကြောင်းဖြစ်တယ်ရိပ်မိလားဘယ်နဲ့မလို့ဘယ်နဲ့လောက်เสียရှိသေးလားဘာဖြစ်ရမှာလဲနဲ့ပေဖို့ပဲရှိတယ်သေတော့အလိုလေးမတတ်နိုင်လေသေတဲ့ခါကျတော့ဒီကံလေးကျတော့ဥက္ကမောင်တို့ကဘယ်မကယ်နိုင်ကြတော့ဘူးလားမယူနိုင်ကြတော့ဘူးလားမလာဘူးလားလာပါဘူးကိုယ်ကောက်တယ်စိတ်တွေကသင့်လာဖို့ဘယ်လိုတတ်နိုင်သေးလဲတတ်နိုင်ပါဘူးအဲမတတ်နိုင်ဘူးမတတ်နိုင်နေတဲ့ချိန်ကျတော့អော်ပေါ်ရတယ်ဟမ်မတော့ခင်ကပြောက်အောင်လောက်ပါဆိုတော့လေခင်ဗျားတို့ကကိလေသာအငှက်ပြတနာကြီးကဘောအဆက်ဆက်ကပါလာတော့မြေကျင်းတဲ့စိတ်ကတော့တိတ်များလုံးနေ။ရပါဘူး။ရှင်းမလား။ဒါဖြင့်ဒီဘောအဖြစ်ကိုဆရာကောင်းနဲ့လည်းတွေ့။ဘုရားကလည်းဒီလိုဟောပြန်တော့ငါပွင့်လာတာဟောရိနာမှာပွင့်လာ။ဟေးမင်းတို့မတော့ဖြစ်အောင်လို့။ဟုတ်ပါဘူး။ရှင်းပြီဗျာ။ရှင်းပါဗျာ။ခင်ယာမင်ယာနာမှာဘုရားအမြဲရနေတယ်လို့အောင်းပြီပါ။ဟုတ်ပါဘူး။ခင်ယာမင်ယာနာမှာဘုရားအမြဲရနေတယ်အောင်းပြီ။ခင်ယာမင်ယာဒါအစိမ့်နဲ့ရောထားတဲ့အရက်တွေပဲလေ။ဟုတ်ပါဘူး။ခင်ဗျာမယားအာယုန်နေရာပါပါလေသိနေရပါဘူးအဲ့ဒီနံဖရာအမျက်ဆောင်မမျိုးနဲ့မမျိုးနဲ့မင်းကအငတ်မင်းတို့ကတန်တရားကအငတ်ပြေပြီးဒီကလာဒီရောက်လာတာမဟုတ်ဘူးမဲ့ရတန်းတန်းနဲ့ဒီရောက်လာတာဟုတ်ပါဘူးအဲ့ဘွားမမျိုးနဲ့မမျိုးနဲ့ရုပ်ဆံမျိုးကောင်းတာမဟုတ်မင်းသေးလိမ့်မယ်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 လို့သာရှုနေกว่าသွားပြီးမမျိုးနဲ့လို့ဆိုတာဒီနံအမျက်ရဟုတ်ပါဘူးဒါပြန်ဥပဒနာရှုတဲ့ပုဂ္ဂိုလ်မှာဖရာဆောင်ဟုတ်ပါဗျာ။တပည့်ရ။ဝိပဿနာမရှိတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကခင်ဗျားတို့သိခြင်းတော့တော့နေတယ်။မှန်ပါဗျာ။အရင်အစိမ့်နဲ့ရောက်တာတဲ့ရက်ကိုသိခြင်းတော့တော့မှန်ပါဗျာ။ကိုယ်ခန္ဓာ၅ပါးပေါ့ဗျာ။မှန်ပါဗျာ။ရှင်းကြပါလား။ရှင်းပါဗျာ။ဩော်ဒါဖြင့်သူဝိပဿနာမရှိတာဗျာ။ဘာလို့နေပါလိမ့်မလို့ဆိုတာကိုယ့်အကူပေါ့ဗျ။ဟုတ်ပါဗျာ။ဝိပဿနာရှိတာဒီဘာလို့နေတာတုံးဆိုတာလဲပေါ့ပါဗျ။မှန်ပါဗျာ။ဝိပဿနာရှိနေတော့ဘုရားဒီနာရှိနေလို့အော်ကိုရမေကြီးရှိနေတော့မလောက်ကောင်းတာဖြင့်သူကမတော့နဲ့ဆိုတော့မတော့တော့ပါဘူးဆိုပြီးကလာခင်ဗျားတို့ဥပဒနာရှုမှန်ပါဗျာဥပဒနာမရှုတဲ့အချိန်ကြလာတဲ့ခါကျတော့ကဲဘုရားလည်းအနာမှာမရှိတဲ့ရှိပင်ရှင်ညာဆိုတော့ပေပြီးအရွက်တိုင်လည်းမကွဆိုပြီးကိုယ်ကိုယ်ကိုခင်လိုက်သာသမီတွေကိုခင်လိုက်ခင်လိုက်ဆိုတော့အရွက်တိုင်ပြီးကလာကိုရကြီးကလည်းတားခ
ခင်ဗျားတို့ကအယူအတိုက်ဆိုတော့ဩဘုရားသခင်ကိုရမေကြီးကပါရမီ7ပါးပြည့်စုံတဲ့ဆွန်ကြီး9ပါးတွေသူတို့တွေလောက်လာတာတကယ်တော့ကြောင်တိုက်လာကြီးလားလို့ခင်ဗျားတို့ပြောချင်ကြီးပေါ်လာပေါ်ပါဗျာပေါ်ဘူးလားပေါ်ပါဗျာအတော်ဆိုးတဲ့ဓမ္မတွေပါလားဆင်ဖြင့်မြင်မလို့သေးလားလို့ပါဗျာတိုင်းတိုင်းဥပဒနာလုံးမဝိပဿနာလုံးမရမယ်ဆိုတာဖြင့်ပေါ်ကြပြီ။ပေါ်ပါဗျာ။ဝိပဿနာမလုပ်ရင်ခင်မိမှာပဲ။ခင်ပါပါဗျာ။တပည့်ကြ။ဒါဖြင့်ဒကာရမတို့ဘုရားသခင်ကိုရုဏာကြီးကလည်းဒီနားမှာစကားလေးနဲ့ခင်များတို့မှတ်လိုက်ပါဦး။အနန္တယတဲ့။နိုင်ဥပါလိတော်။မင်းဒကာရမတွေဖြစ်စီ။မင်းရံပါမီတွေဖြစ်စီကွာတဲ့။ဒကာရဲဓမ္မနုဓမ္မပฏิပန္နအကျင့်ကိုကျင့်ပါစီ။အဲ့ဒါငါဗျာအနာရှိလို့ပူဇော်နေတဲ့ရိုသေပြုတ်နေတာပူဇော်နေတာအဲ့ဒါအပူစကားပူဇာရကပူဇော်ရဲမှာဖြစ်အမျက်ဆုံးနဲ့ပူဇော်နေတာကွာဘုရားအထုတဲ့ပုဂ္ဂိုလ်ဆိုနေလေမိပဲဘုရားထုတဲ့ပုဂ္ဂိုလ်များမှာငါဗျာအနာရှိလို့တဲ့အနန္တရရဲဒီပုဂ္ဂိုလ်ကတရားကျင့်နေတဲ့ပုဂ္ဂိုလ်များဖြစ်ပျက်ပြီးနှလုံးသွင်းနေတဲ့ပုဂ္ဂိုလ်များအလုံးကိုယုတ်တယ်ပြုနေတာအလုံးကိုပူဇော်နေတာပူဇော်ရကပူဇော်တယ်မှာအမျက်ဆုံးနဲ့ပူဇော်နေတာကွသိချာဟောတပည့်ကြရပါဘူးအဲအပူဇော်ရကပူဇော်တယ်မှာတရားထုတ်နေတာဒီဘုရားကြိုက်တဲ့အပူဇော်အစေမှန်ပါဗျာဘုရားထုတ်နေတာဒီဘုရားကြိုက်တဲ့ပူဇော်တပည့်ကြလားဒါပြန်ပန်းရည်ဂျန်တို့ကိုပရမယပူဇော်ရလို့မလာဘူးမှန်ပါဗျာပူဇော်ရပူဇော်ရတာပေါ့ဗျာသို့တော့အကြိုက်ဆုံးပူဇော်ရကဘာလို့ဘုရားဘုရားထုတ်ပြီးကြံ့ကြံနေတာငါဘုရားကိုအမှန်နဲ့နှိမ့်ဆိုင်တာနဲ့ပူဇော်နေတာမှန်ပါဗျာကြည့်လေဒကာရမတွေဒီဥစ္စာဘုန်းကြီးကဆောင်းပြောတယ်လည်းမဆိုပါနဲ့ဘုရားကလည်းကိုယ်တိုင်ဖွင့်ထားပါတယ်နော်ဒီတော်အနန္ဒာရံဖြစ်စေလူဖြစ်စေကွတရားဓမ္မနုဓမ္မနိဓမ္မပရိပန္နအကျင့်ကိုကျင့်နေလို့ရှိရင်ငါဘုရားကတတ္ထာတံတေကရောတိဂရုံကရောတိปรมายะปูชายะดาปัตตุปาลีတော့ပဲเนาะငါဘုရားကိုတဲ့အယူသည်ပြုတာမှလည်းအကြီးဆုံးกว่าဟုတ်ပါဘူးပူဇော်တာမှလည်းအကြီးဆုံးกว่าဟုတ်လားအမျက်ဆုံးနဲ့လည်းပူဇော်နေတယ်ဆိုတာဒါပဲသဘောကျတာဒါရင်ဘုရားပူဇော်တာပူဇော်ရကပူဇော်တယ်မှာဘာနဲ့ပူဇော်တာကိုရောင်မြတ်ကြီးအနှစ်သက်ဆုံးအကြိုက်ဆုံးအမျက်ဆုံးလို့ဆုံးဖြတ်ချက်ချသွားပါလေဘုရားအားဖြင့်ပူဇော်တော်မူတယ်အဲတရားထုတ်ပြီးနေတာသူအကြိုက်ဆုံးဟုတ်ပါသဘောပါကြဗလားပါပါပါခိုင်းပေးချစဉ်းစားကြည့်တာပါတဲ့ရှင်မြန်တူတယောက်ရှိတယ်ဗျာတိုင်းပြည်ဥချုံမင်းလုံးနေတဲ့ရှင်မြန်မသူရွှေရင်ငွေတွေကျွတ်တော့သွားပေးလို့သူတော့ตายရပါမှန်ပါဘူးဗျာတော့တဲ့မှာရှိတယ်မရစခုပြရသူတဲ့အဲရှင်သူတော်များပူဇော်မယ်ဆိုတော့သူကလည်းတော့တဲ့မှာတော့မသွားနိုင်တဲ့ပုဂ္ဂိုလ်ဖြစ်နေတော့အလွန်မကြိုက်ဘူးကြိုက်ပါဘာလို့လဲရခဲရခဲလို့ပူဇော်ရကပူဇော်တယ်မှာလည်းရှင်မြန်တော်နဲ့ပူဇော်ရင်ရှင်မြန်ဒီဥပအောင်ကြိုက်ဘူးမဟုတ်ဘူးထို့သူပဲတဲ့ဒီပြန်ပူဇော်မှုတွေနဲ့ပူဇော်တာဖះမှာရွှေကြီးလေးလုံးနဲ့ပူဇော်တော့ကြောင့်ဒီပြန်သွန်လေးကွန်လေးလောက်ကိုသူမตายရပါဘူးရွှေတွေပါလာတယ်ဟုတ်လားတော့ကြလားရွှေရံနေစရာမောင်မောင်ရှင်းဆောင်လေးတော်ဆိုတာတွေကလည်းသူရွှေရံနဲ့ပူဇော်เสียလဲဥက္ကမောင်လို့သေးလားမလို့ပါမလို့ပါဘူးဘာနဲ့ပူဇော်တာကြိုက်ဆုံးဆုံးဆိုတော့မှသူဟာတဲ့သူများအတွက်သူမေရာရဲ့သိလက်ထက်ကလေးကငါ့အတွက်ဆိုရင်အဲ့ဒီတော့ငါနှိပ်ပန်ရမယ်သူများအတွက်ကြိုးစားမယ်ဆိုပြီးလေးသိချင်းနဲ့ကဘာသိပြန်အားထုတ်ဟုတ်လားအားထုတ်တဲ့အခါကျတော့သူများအတွက်ဟောနိုင်ပြောနိုင်အောင်သူများနိဗ္ဗာန်ရောက်တဲ့တရားကိုဟောနိုင်ပြောနိုင်အောင်ငါကြိုးစားမယ်ဆိုပြီးဘုရားအဖြစ်ကိုယူရမှာလားမှန်ပါဘူးအဲ့တော့သူများအတွက်ကသူကအချိန်ကြီးများကြီးမကုန်ပဲဘူးလားကုန်ပါဗျာအဲ့ဒီသူများအတွက်အချိန်များကြီးကုန်တော့သူများကပေတေတေလုံးနေတော့သူပူဇော်ရရောက်သေးရလားရပါဘူးကဲကိုရမကြီးကြိုက်တာနဲ့ပဲပူဇော်တော့မယ်ရှင်ဘယ်လိုများကြိုက်လဲအဲဒါရင်ကိုရမကြီးကြိုက်ဆုံးမှာဘာပါလိမ့်ငါကတော့ဘုရားဘုရားအလိုပါဘုရားတရားထုတ်နေတာပူဇော်နေတာပဲဆိုတော့လေးစားစွာမှတ်လိုက်ပါသဘောပါလားဒါဖြင့်တရားဓမ္မတို့ဘုရားကြိုက်ဆုံးနဲ့ပူဇော်ကြစမ်းပါဘုရားဘာနဲ့ပူဇော်ကြဘုရားကြိုက်ဆုံးတော်ဘုရားကြိုက်ဆုံးကဘာပါလိမ့်ဘုရားအလိုပါဘုရားအင်းရှင်မြန်ကြိုက်ဆုံးကရှင်ပြီတော့ဘုရားကြိုက်ဆုံးကလည်းဘုရားတရားထုတ်ပြီးဒီကာလနေတာဒါသူ့ပရမယပူဇော်ရပဲပရမယလွန်ကဲတော့ပူဇော်ကပူဇော်ခြင်းပူဇော်သည့်နာမပူဇော်သည့်မြည်ကြီးกว่าငါဖះကြိုက်ဆုံးနဲ့ပူဇော်နေတာပဲငါလေးရင်နဲ့ကဘာတုံးသူတို့အတွက်ဒီတရားကိုအထုတ်စေခြင်းနဲ့ဒီတရားနဲ့မှသူတို့သံဃာခေးကလွတ်ကြမှာဖြစ်နေတော့အဲ့ဒီလောက်သူလုံးနေတာဒီငါဖះစကားတသွေးမသိမ့်လိုက်နိုင်နေတာအဲ့ဒါပူဇော်နေတာပဲ
သဘောကျပါလားဒါဖြင့်တရားဓမ္မတို့ပူဇော်တကပူဇော်တယ်မှာဘယ်ပူဇော်ကြိုက်ဆုံးပါလဲတရားထုတ်ပြီးပူဇော်တာကြိုက်ဆုံးမဲ့ဆိုတာသိကြပါလားသိကြပါပါခိုင်းဒါဖြင့်တရားထုတ်ပြီးပူဇော်ခြင်းလို့ရှင်လဲကွာတဲ့ငါညီးလေးပေးပါဦးအဲကဲတရားဓမ္မတို့အကြိုက်ဆုံးပူဇော်တာကိုလည်းဖြင့်တရားအထုတ်ပြီးပူဇော်ပါတရားထုတ်ပြီးဘုရားရှိခိုးနေဖို့မဟုတ်ပါဘူးအထုတ်နေရင်ပူဇော်နေတာသဘောကျအဲအဲ့တော့အဲ့ဒီကဲတော့ပူဇော်လို့ရှိရင်ပူဇော်ပုံကြီးကိုလည်းငါပြောပါဦးဒီကမယ်တိတ်ဖို့တန်တဲ့စကားနော်မှန်ပါဗျာပူဇော်ပုံကြီးငါပြောငါပြားစီကွာတဲ့အသင့်အသင့်နှလုံးသွင်းပြီကလားအမှန်အထုတ်လိုက်တာနဲ့ငါဒီဩနာတိမရှိတဲ့နိဗ္ဗာန်ကြီးငါရောက်ခဲ့ပါတယ်အသင့်အသင့်နှလုံးသွင်းတာရောနိသမိကာရပေါ့ဗျာမှန်ပါအသင့်အသင့်နှလုံးသွင်းပြီကလားအထုတ်တာနဲ့တဲ့သမဗရာနဲ့အထုတ်တာနဲ့နှလုံးသွင်းမှန်ပြီးအထုတ်လိုက်တာနဲ့ငါရည်တဲ့ဒုက္ခကတိုင်းကင်းခြင်းနဲ့ရောက်ပါလေ။ငါဤတိသားများလည်းငါပူဇော်တယ်လည်းမြည်အောင်မင်းတို့လည်းငါကဲ့သို့ပဲဥနာတိလောက်အောင်ဆိုလို့ရှိရင်အသင့်အသင့်နှလုံးသွင်းပြီးကလာအထုတ်လိုက်လို့အထုတ်ကြပါလို့သေချာတိတ်တော့မြန်။ဟုတ်ပါဗျာ။သဘောကျ?ဟုတ်ပါဗျာ။ဒါရင်ဒီလိုပူဇော်ကြပါဗျာ။နှလုံးသွင်းပြီးအထုတ်ပြီးပူဇော်ကြမင်းတို့ကိုသနာဖြင့်၎င်းငါပူဇော်ခြင်းဖြင့်၎င်းဒီနည်းကောင်းဆိုအဲ့ကိုကိုသေးလို့ချင်တာဒါလို့ပေါ့ဗျာဘုရားကလည်းအကြီးဆုံးပူဇော်ခြင်းဒါလို့ဒါလို့ရမယ်ဆိုတော့ပေါ်ပြီဒီကဓမ္မတို့ဘုရားကိုအကြီးဆုံးပူဇော်ခြင်းမလားဘုရားပါဘုရားကိုအတူအောင်မယ်ကိုကိုကိုအသေးလို့ကိုရှာခြင်းရင်လဲဘုရားပါဘုရားကဲဒါတော့ဆိုရင်ဖြင့်အာမထုတ်လို့ရှိရင်ဖြင့်ဘုရားလည်းတမင်းညကြီးညူတာအကြီးဆုံးတဲ့ပူဇော်ရမ်းမရောက်သေးပါဘူးရောက်ပါတယ်သဘောကျလားအာမထုတ်တဲ့အခါကျတော့ငါကိုလည်းပြစ်ထားရတာပဲသေခြင်းသေပစ်စီတော့ကိုယ်ကိုယ်လက်တနာတဲ့ပုဂ္ဂိုလ်ဘုရားလည်းကြီးအလွန်ဆုံးကြီးညိုတဲ့ပုဂ္ဂိုလ်လို့ဆိုလို့ရမရပါဘူး။ဟာကန့်လန့်ကြီးပါလား။ကန့်လန့်ပါဘူး။ဒါနဲ့တရားမထုတ်တဲ့ပုဂ္ဂိုလ်ဘုရားအလွန်ဆုံးကြီးညိုတဲ့ထဲလည်းပါသေးရဲ့။မပါပါဘူး။ကိုယ်ကိုယ်အသေးလို့ရှောင်နေတဲ့ကိုမပါပါဘူး။ဟာဒီလူတွေမိုက်တာတော့မရှိဘူး။မရှိပါဘူး။ပေချာဒီကနှခုံးကိုစဉ်းစားကြည့်ပါတရားဓမ္မတို့။သိသိသေးသေးစဉ်းစားမှဒီဥစ္စာပေါ်လာ။မှန်ပါဗျာ။ကဲဘုရားကအပူဇော်ကအပူဇော်တော့မှဘယ်အပူဇော်အကျိုက်ဆုံးတဲ့ဥက္ကမောတရားအပူဇော်တာအဲရတယ်တရားနဲ့သူ့ပူဇော်တာအကျိုက်ဆုံးတရားထုတ်တာနဲ့ပူဇော်တာအကျိုက်ဆုံးဟုတ်လားကိုယ်ကိုယ်ကိုအသေးလို့ရှောင်မြန်ကြလို့ရှင်းလေဒကာတော်မတို့တရားပဲအထုတ်အောင်ဟုတ်လားဟုတ်ပါပါအဲ့တော့တရားအမထုတ်တဲ့ပုဂ္ဂိုလ်မှာလည်းဘုရားကလည်းသူကြီးညူရကြီးသမင်ညမိဘရေရာပဲရှိပါလိမ့်မယ်ဟုတ်ပါပါဟုတ်လားကိုကိုကိုခင်ပါလေဆိုမှလည်းသေဖို့ကြီးတုံးနေတဲ့ပုဂ္ဂိုလ်ရဲ့အပါဝင်ဖြစ်ပါလိမ့်မယ်ဖြစ်ပါတယ်မဆိုးနိုင်ကြဘူးလားဖြစ်ပါတယ်ဘုန်းကြီးကစကားတက်လို့ပြောရလားဖယားစကားနှခုံးကိုခင်ဗျားတို့နားလည်မှုရှိအောင်ပြောရလားသေချာစဉ်းစားဖယားစကားကိုနားလည်မှုပြောရပါဗျာဖယားကပူဇော်တော့ပူဇော်တယ်မှလည်းဓမ္မနဲ့ပူဇော်တာငါချိန်ဆုံးกว่าဟုတ်လားကိုကိုကိုအသေးလို့ရှောင်မြင်ကြလို့ရှိရင်လည်းတဏှာလို့အသေးလို့ကိုရှာရှင်ကြလို့ရှိရင်လည်းတရားနဲ့ရှာမှဒီတဏှာချုပ်ဘာသာချုပ်မှာခန္ဓာမြတ်ခန္ဓာမြတ်မှာမသေးတာဘူးဗျဘာသာသဘောပါဟုတ်ပါဒါဖြင့်တရားအမထုတ်တဲ့အချိန်ကျတော့အားလုံးဒီကဓမ္မတွေကိုယ့်ကိုယ်ကိုဆွဆွဲကြပြီတော့မင်းဟာဗုဒ္ဓဘာသာရှင်ဖရာကြီးညိုတယ်ဆိုမဲ့လည်းမင်းဟာဟုတ်ပါဘူးသဘောကျဟုတ်ပါဘူးမင်းအမေကိုမင်းချစ်ပါတယ်လေဆေးတွေဝါးနေတဲ့ဝိုင်းထားမှာမင်းဟာသေဘောဝิญဉာဏ်သားပဲသဘောကျလားဟုတ်ပါဘူးမြင်းမြင်းရှင်မကိုက်ပါစေနဲ့လို့ရှင်အောင်လေးဝယ်ပြီးပူဇော်ညသလားမင်းဟာသေဘောကျတော့ရှင်သာနာရှင်သာမင်းကမကြိုက်သေးရှင်သာသေးဘောမို့တော့မင်းအလုသားပဲကိုကိုကိုမြည်ဖို့တွန်ဖို့တွေချဲ့လေအွက်တွေကုန်ပါလားပြီမပါသေးဘူးလားပါပါပါခိုင်းတာဖြင့်ဒီစကားနှခွဟဘလို့ဖုတ်တန်တယ်ဆိုတာခင်ဗျားတို့စဉ်းစားဖို့ကောင်းပါတယ်ပါပါဘုရားကြီးညိုခြင်းအလွန်ဆုံးကြီးညိုခြင်းလို့ရှိရင်ဘာလို့ဝတရားထုတ်ရမနော်ပါပါအမတရားသာအားထုတ်နေဥက္ကမောင်ဒါပူဇော်ပြီလားပါပါတပည့်ကြပါပါကိုယ်ကိုယ်ကိုသနာပါတယ်ဆိုရင်လည်းဘာလို့ပါ။တရားပါပါဗျာ။ဟာတပည့်တော်ပြန်ဥပမာမှာသိမှာများအလွန်ကြောက်ခင်ဗျာ။အားတော့မထုတ်ဘူးဆိုတော့မကြောက်လို့နေတာ။ဟုတ်ပါဘူး။ရှင်းမလား။ဒါဖြင့်ဒကာဓမ္မတို့ဘုရားအကြီးညိုဆုံးချစ်ခြင်းဘာလို့ကြာမလဲ။တရားပါပါဗျာ။ကိုယ်ကိုယ်ကိုအတနာဆုံးပုဂ္ဂိုလ်ဖြစ်ခြင်း။တရားပါပါဗျာ။ရှင်းမလားရှင်းပါဘုရားအမထုတ်တဲ့အချိန်ကျတော့ကိုယ့်ကိုယ်ကိုမြည်တတ်တွန်တတ်ဆုံးမတတ်ဗလားလို့မေးလိုက်ပါတယ်။မင်းဘယ်လိုဆုံးမ?မင်းဘုရားနဲ့ကြီးညိုတဲ့အကောင်မဟုတ်ပါဘူးမင်းတော်အောင်ပါကိုယ်ကိုယ်ကိုယ်လည်းချစ်တဲ့ကောင်မဟုတ်ပေါ့မင်းအသေးခံမိုက်နေတဲ့ကောင်ပါမဆိုးတယ်ဘူးလားတဘောပါဗလားဘုရားဓမ္မတွေကိုယ်ကိုယ်ကိုမြည်တဲ့တွန်တတ်ဗလားဘယ်နဲ့ဆိုကြမင်းကဘုရားလည်းကြီးကြီးတဲ့လူမဟုတ်ပါဘူးဟုတ်လား
သေးခံမိုက်နေတယ်အသေးခံမိုက်နေတဲ့လူလူတယောက်တည်းမင်းဘာဝင်မဲ့လို့ကိုဆိုရပလားဆိုရပါကဲဒီလောက်တောင်ကဲတရားဓမ္မတို့ဒီလောက်တောင်တော့ဖြင့်ခင်ဗျားတို့ကဗုဒ္ဓဘာသာဆိုရဲနာမည်ကောင်းနေလဲဆိုင်းဆွဲရင်လည်းမတော်သေးဘူးပါပါတော်ပါမလားဗျာတော်ပါအသေးလို့ရှောင်ပြီးခါလာဆရာဝန်အကုနေလဲလည်းမတော်သေးပါဘူးတော်ပါမလားတော်ပါဓမ္မအားထုတ်မှအသေးလို့ဆိုရရမှာမဟုတ်လားဂိုင်းဒါပြန်ဖះမင်းတို့ကွာတဲ့ငါဖះသည်အသင့်အသင့်နှလုံးသွင်းပြီးဒီခါလာအထုတ်ခဲ့တာနဲ့အသေးလို့ငါရောက်ခဲ့ပါတယ်ဟုတ်ပါမင်းတို့အတွက်လည်းငါလဲတင်နေကွာသူပြီးသားမင်းတို့ကိုလုတ်ခဲ့တာလေမင်းတို့လည်းအတဲ့အတဲ့နှလုံးသွင်းပြီးကြလားအားထုတ်ကြလို့ရှင်ငါကဲတော့ပဲအသေးလို့ရောက်ပါလိမ့်မယ်ကွာအဲ့ဒီနီးလိုက်စမ်းပါဆိုရင်နီးလည်းပေးပြန်မှန်ပါပါဒါပြန်နှလုံးသွင်းပန်ပြီးအားထုတ်ရင်ရမယ်မှန်ပါပါရှင်းမလားရှင်းပါတယ်ဘယ်လိုအားထုတ်ရင်နှလုံးသွင်းပန်ပြီးအားထုတ်ရမယ်နှလုံးသွင်းပန်ပြီးအားထုတ်ရင်ရမယ်ဆိုတဲ့ဥစ္စာဖြင့်တရားဓမ္မတို့နေရကြဘူးမှန်ပါပါဒါကငါကတော့ခင်စရာမင်းစရာဖြစ်နေတာနှလုံးမှန်းနေမှန်ပါပါအနိစ္စတရားခင်စရာဟုတ်ပါရဲ့လားဟုတ်ပါဘူးဒုက္ခတရားခင်စရာဟုတ်ပါရဲ့လားဟုတ်ပါဘူးအနတ္တတရားခင်စရာဟုတ်ပါဘူးအဲ့ဒါနှလုံးသွင်းပါနေတာကဲအဲ့ဒါဖြင့်နှလုံးသွင်းမှန်ပြီးဒီကလားအားထုတ်ရင်ရမယ်ဆိုတော့ဩဒီဥစ္စာဖြစ်ပြီးပြည့်တဲ့တရားဝေဒနာလေးဖြင့်လည်းဖြစ်ပြီးပြည့်တဲ့တရားစိတ်ကလေးဖြင့်လည်းဖြစ်ပြီးပြည့်တဲ့တရားရုပ်ကလေးဖြစ်ခဲ့တော့ဖြစ်ပြီးပြည့်တဲ့တရားဩဖြစ်ပြီးပြည့်တဲ့တရားဖြစ်ပြီးပြည့်တဲ့တရားလို့ခင်ဗျားတို့ဒီကြားကနေပြီးဒီကလားဒီတဏ္ဍာနေရမှာမဲ့ကံဝင်ကြတာပေါ့ဗျာ။ဟုတ်လား။ဒီတဏ္ဍာနေနိုင်သေးရလား။နေနိုင်ပါဘူး။မနေနိုင်ဘူးတရားဓမ္မတို့ဒီနေရာမှာမဲ့ကံတော့ဝင်ကြ။ဟုတ်။ရှင်းကြပါလား။ရှင်းပါပါ။ဒါပြန်ရှင်းစရာမင်းစရာဆိုတာကိုယ်ခန္ဓာကိုဆိုတာပါ။ဟုတ်လား။ဖရာရကအတ္တနာစေပိယံစညာဆိုတဲ့အတိုင်းမိမိကိုမိမိအချက်ဆုံးဆိုပါလား။ဟုတ်ပါပါ။တရားဓမ္မတို့သူသာသမီဖြစ်ပါတယ်ဆိုတာဟာအပြောနော်။ဟုတ်ပါပါ။နင်တို့လားဈေးပြေဖြစ်ကြပြန်ငုံထားကျင်သေးတယ်နင်တို့လည်းဘုံနဲ့အစရှိသေးနဲ့မင်းဘုရားဆိုရင်ဆုံးမှာပေါ့ဗျာဒါသူမှွန့်တယ်ပြောတာပါတဲ့မယုံမီးလောင်ကြည်စမ်းပါတဲ့အိမ်တိမ်မီးလောင်ကြည်ကိုယ်အရင်ထွက်တယ်သာသမီမပါဘူးပြန်ပါလားမပါဘူးနောက်မှပြန်ဆွဲတယ်ဆွဲတယ်ကိုယ်အရင်ထုတ်လာတယ်ကိုယ်အရင်ထုတ်လာတယ်ကြည့်လို့ရှိရင်ဒကာရမတို့ကဲခတ်မိပလားမရုခင်ဆုံးပါလေဟုတ်ဟုတ်ဟုတ်ခင်ဆုံးပါပြီးတော့မှဥက္ကမန္တို့လို့ရှိရာဘုရုကြံသေးတယ်ဆိုတော့နောက်မှလာဘုရုရင်ဆွဲထုတ်ဟုတ်ဟုတ်ဟုတ်ဒါရင်ဘုရုခင်ဆုံးတော့ဟုတ်ဟုတ်ခင်ဆုံးပါဒါရင်ခင်ဗျားတို့ပြောလာတယ်လောကုတ္တေဘောကုန်ပြီဘောသေးဘူးလားဟုတ်ပါဘူးအဲ့ဒါကြံကိုယ့်ကိုယ်ကိုခင်ဆုံးဆိုတော့ခင်စရာမင်းစရာရှိကိုရှာတော့ကိုယ်ခန္ဓာတွေ့ဟုတ်ပါဘူးတွေ့သေးဘူးလားတွေ့ပါဘူးဒါကြံကိုယ်ခန္ဓာဥပဒနာရှိပါမယ်ဟုတ်ပါဘူးဘာရှိကြလဲကိုယ်ခန္ဓာဥပဒနာအဲကိုယ်ခန္ဓာဥပဒနာရှုမှတာလင်တရားဓမ္မတို့ခင်ဗျာမင်းဗျာရှုရောက်တော့တယ်ကျန်တာတွေကတော့လောကုပြုငါတွေပါဘုကမောင်ကျန်တာကတော့လောကုပြုငါပါဗျာကိုမရှိမိတော့လားတော်ခေကွာလာပြီမလာဘူးလားလာပါဗျာကိုမရှိရင်မရှိတော့တာပါမိတော့လားတော်ခေကွာမတတ်နိုင်ဘူးကွာရှိကျွေးမှာပဲကွာမရှိတော့မတတ်နိုင်ဘူးကွာသဘောကျလားကျပါပြီအဲကိုတော့ဖြင့်ဘယ်နည်းနဲ့မဆိုခုနကမီးလောင်တယ်လို့ပဲဆွဲထုတ်မှာပဲကိုယ့်အတွက်ကတော့ပြန်ရေးစည်းပဲဆွဲထုတ်လိမ့်မယ်ဆိုတော့မသေးကြဘူးလားသေးပါဘူးဗျာဒါပြန်ဥက္ကမောင်တို့တယောက်ပြောက်ပြောနေတာလောကုတ်တွေပေါ်သေးဘူးလားပေါ်ပါတယ်ခင်ဗျာစင်စစ်ကြတော့ဖြင့်တိန်လုံးမီးရှို့ကြီးတင်းနေမရတူအဲ့နေတာတော့ကိုယ်ကရင်ထွက်ပြေးတယ်မပြေးဘူးလားပြေးပါပြေးမှာပဲတဲ့နောက်မှပရိယာလို့ရှိရင်ဖြစ်သွားနှိုးတာနှိုးပြီးခေါ်တာခေါ်ရလိမ့်မယ်နော်ခိုင်းတာဖြင့်ဒကာဓမ္မတို့ဘုရုခင်ဆုံးပါလေကိုယ်ခန္ဓာကိုယ်ဆုံးပါဗျာသူများအတွက်ရှင်မောင်းပေးတာနဲ့ကိုယ့်အတွက်ရှင်မောင်းပေးတယ်ချမ်းအတူတူနှစ်ကောင်ကိုက်နေတယ်။သားများလည်းရှင်ကိုက်နေတယ်ကိုယ့်လည်းရှင်ကိုက်နေဘယ်ရှင်ရင်မောင်းလို့ဥက္ကမ။ရိတိပလား။ကိုယ့်ရှင်ရင်မောင်းမှာပဲတရားဓမ္မသူများရှင်တော့မှမောင်းပေးရမှာပဲ။သဘောပါ။ဒါဘုရုရှင်ဆုံးလို့ဗျာ။ဘုဘောကိုရှင်ဆုံးဆိုတာသိကြပါလား။ကောင်းပြီ။ဒါဖြင့်တရားဓမ္မတို့ငွေလေးပါလေလမ်းတွေ့တဲ့အခါကျတော့လင်းများများကြွားကြ။နော်။ကြွားကြလိုက်တဲ့ဘုရားဒီငွေကိုအရင်ခုံပြီးကြော်လိုက်။မကြောက်လိုက်ဘူးလားအေးပြီးတော့မှကိုယ်လွတ်ပြီးတော့မှဟေ့နောက်ကလူဒီမလာနဲ့နောက်မှပြောမပြောဘူးလားပြန်ဥက္ကမောင်ရိမ့်နေပြလားဘုရုခင်ဆုံးဘုဟုကိုခင်ဆုံးဆိုတာသဘောကျဘူးလားဒါပြန်ဒကာရမတို့ခင်စရာမင်းစရာတရားပေါ်လာပါဘူးပေါ်သေးဘူးလားဒါပြန်ဒကာရမတို့ဘယ်ဟာရှုကြမှာအဲကိုယ်ခန္ဓာရှုရမယ်ကိုယ်ခန္ဓာကလည်းဘယ်နှပါးရှိသူ၅ပါး၅ပါးရှိတယ်ဆိုတော့သိကြရင်မဟုတ်လားအဲ့ဒီ၅ပါးထဲမှာလည်းတခါဘုန်းကြီးကရဲ့ရွေးရအောင်ဒီ၅ပါးထဲမှာတို့ကတချို့ကဝေဒနာမှာတို့ညာထဲမှာခြင်လဲသလားစိတ်ခြင်လဲသလားရုပ်ခြင်လဲသလားတို့မှုဓမ္မနုပဒနာဆိုတဲ့ဉာဏ်သင်္ခါရတွေပဲခြင်လဲသလားဆိုတာအလုံးချိန်အောင်ပါပဲချိန်ပြီးတော့မှဆံရဆံရကိုကဲအခင်ဆုံးကိုရှင်းစွာဖြတ်
ဖြစ်တဲ့ရှုခိုင်းရမှာမှန်ပါတယ်မျက်မှောက်လိုက်ချင်းတော်ပါမလားတော်ပါဘူးတော်ကြပါလားဒါနဲ့ဖြစ်မှရေရွေးမယ်သာသာ